Water Entertainment ကနေစီစဉ်တင်ဆက်လိုက်တဲ့ Dance of the Year အကပြိုင်ပွဲခရီးဟာတစ်ဆင့်နဲ့တစ်ဆင့်ရှင်ပြိုင်မှုတွေဟာမြင့်တက်လာခဲ့ပြီးအခုဆိုရင်တော့ Grand Final ကိုရောက်ရှိလာခဲ့ပြီဖြစ်ပါတယ်။ Demo ဝင်တွေဟာ Online Audition, Solo Audition စတဲ့ပြိုင်ပွဲအဆင့်ဆင့်ကိုဖြတ်ကျော်ပြီး Dance of the Year ရဲ့ Training ပေါင်းများစွာကိုလည်းအကောင်းဆုံးစူးစမ်းပြီးတော့မှဖြတ်ကျော်ရရပါတယ်။5ရောက်တစ်ဖွဲ့စီဖွဲ့ကြပြီးချမ်းသာချင်များကိုလည်းရှင်ပြန်ခဲ့ကြပါဒီနေ့ Grand Final ကိုဘယ်လိုအမားတွေပဲရှိခဲ့ရှိခဲ့အကောင်းဆုံးပြန်ထပြီး Teamwork ညီညီနဲ့ Challenge မျိုးစုံကိုအမြဲတမ်းဖြတ်ကျော်လာနိုင်ခဲ့တဲ့အဖွဲ့တွေကတော့ In Sync Squad Fika Crew Sonic Team Hyper Soul Catcher တို့ပဲဖြစ်ပါတယ်Dance of the Year Grand Final မှာအကဲပြတ်တိုင်းတွေဖြစ်ပါဝင်သွားမှာတော့ Double T မခိုင်လေးကိုတန့်စော်ကို Falcon တို့ပဲဖြစ်ပါတယ် Dance of the Year Winner ဆုကိုရရှိတဲ့အဖွဲ့အစည်းစုငွေချက်သိန်းတရာကိုရရှိမှာပဲဖြစ်ပါတယ်ဒါအပြင် People's Choice Award ကိုရရှိခဲ့တဲ့အဖွဲ့အစည်းစုငွေချက်10သိန်းကိုရရှိမှာဖြစ်ပါတယ်ဒီနေ့ညမှာတော့ဘယ်အဖွဲ့က Dance of the Year ရဲ့ Winner ဆုကိုရရှိသွားမလဲဆိုတာကြည့်လိုက်ရအောင Last name ever, first name greatest. Like a sprained ankle, boy, ain't nothing to prove. Started off local, but thanks to all the haters, I know G4 pilots on a first name. I will never stop, like I'm running from the cops. What should I scream for? This is my theme park. ဘာနဲ့လဲ Yep So now welcome to Dance of the Year Grand Finals Yeah So now Dance of the Year season ရဲ့ Grand Final ကနေအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့ Grand Final မှာတော့ပြိုင်ပွဲ Finalist 5ဖွဲ့လုံးကသူတို့စိတ်ကြက်ရွေးချယ်ထားတဲ့သင်းတွေကို Choreography ထွင်ပြီးတော့မှရှင်ပြင်းကြမှာဖြစ်ပါတယ် Sorry ဆိုတော့ကကြတော့ကျွန်တော်တို့ဒီနေ့ Dance of the Year Grand Final အတွက်ပါဝင်သွားမဲ့ Judges တွေနဲ့မိတ်ဆက်ပေးပြစေပထမဆုံးအနေနဲ့ We have Double T Okay မခိုင်လေး Andကိုတန်ဇောကျွန်တော်ပါကဲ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  our guest judge go falcon ကဲဆိုတော့ကို falcon ကျွန်တော်တို့ဒီဘောနော် dance of the year ပြန်ပွဲဝင်ဟိုးပြန်ပွဲဟိုးအစကတည်းကနေပြီးတော့မှဒီဘောနော် guest judge အနေနဲ့ပါဝင်လာပြည့်ရဲ့ပြီးတော့ကျွန်တော်နဲ့ freestyle week မှာလည်း vj အတူပါဝင်ခဲ့တယ်ဘောနော်အခုဒီနောက်ဆုံး Dance of the Year နောက်ဆုံးအစည်းအဝေးနောက်ဆုံး showdown နောက်ဆုံးပွဲမှာလည်း guest judge အနေနဲ့ထပ်မံပါဝင်ရတယ်ပေါ့နော်အဲ့ဒါကြောင့်မလို့ကိုဖာကရဲ့ဒီကစားကြတဲ့ feeling လေးပြောပြပါအောင် please ဆိုတော့ I feel good yeah ဘာလို့လဲဆိုတော့ဒီအရှိအပွဲမှာ guest judge ချင်းချင်းသွားတယ်ပြီးတော့ကျွန်တော်ဖြစ်ချင်တဲ့ VJ လည်းဝင်လောက်လိုက်ရတယ်
နောက်ကွင်းထဲမှာပတ်ပြေးပြီးဟုတ်တယ်โอเคနောက်ဆုံးဒီလိုကျွန်တော်ဒီ final stage မှာ judge ပြန်ခေါ်တဲ့အတွက်ကျွန်တော်ကုန်လဲအကုန်ယူလို့ကျွန်တော်ကျေးဇူးတင်အများကြီးတင်ပါတယ် Okay give it up for Gold Falcon please အမနာပြောလို့ရှိရင်အားလုံးကျွန်တော်ဝင်ခံစားရှိရယ်ကျွန်တော်ခုချိန်မှာမတရားကိုရင်ခုန်နေပါတယ်လို့ဆိုတော့ဘာပဲပြော judges ကြီးအားလုံးလည်းရင်ခုန်နေမယ်လို့ကျွန်တော်ယုံကြည်ပါတယ်အဲ့တော့ကြောင့်မလို့Judges ရဲ့ရေခုံတဲ့စကားလေးလည်းပြောပြပါအောင်ပထမဆုံးအနေနဲ့ double t please ကျွန်တော်ကတော့ဒီညဒီမှာလာကြည့်တဲ့ညီကောင်မောင်မပြိတ္တရနေအတူတူကျွန်တော်အားပေးမှာကျွန်တော် comment ပေးမှာလည်းမဟုတ်ဘူးအပြစ်ပြောမှာမဟုတ်ဘူးလိုရချက်ပြောမှာမဟုတ်ဘူးကျွန်တော်အတူတူအားပေးမှာအခုလုံးနဲ့အတူတူပဲတစိုက်တူဝဲနဲ့ကျွန်တော်အားပေးမှာအဲဆိုးရိမ်နဲ့ပုံစံကတော့မရှိဘူးကျွန်တော်မှာဟိုအဖွဲ့ကြီးအကုန်လုံးကဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒါသေချာစီစစ်ပြီးတော့ final ထိရောက်လာတဲ့အဖွဲ့ကိုကျွန်တော်စိတ်ချတယ်အဲ့တော့သူတို့ဟိုတော့ကျွန်တော်မစိုးရိမ်ဘူးအဲဒီညအတွက်ကတော့တကယ်ကို international မြင်မဲ့ dance of the year ဖြစ်မယ်ဆိုတော့ကျွန်တော်ယုံကြည်တယ် give it up for dance of the year yeah give it up for dance of the year thank you ba double t okay အခုတော့မခိုင်လေးရဲ့ရင်ခုန်တဲ့စကားလေးလည်းပြောပြပါအောင် please ရင်ခုန်လားဆိုရင်တော့အမှန်တမ်းပြောရရင်ခုန်ပါရဲ့အဲဒါပေမဲ့ကိုရရင်ခုန်တာထက်သူတို့ရဲ့ပရိသတ်တွေကပို့ပြီးတော့ရင်ခုန်မယ်ထင်ပါရဲ့ဟုတ်လားမသိဘူး yes အဲ့တော့အားလုံးရင်ခုန်မျှော်လင့်ထားတဲ့ဒီ finalists အဖွဲ့အကုန်လုံးကဒီနေ့မှာအားလုံးစိတ်ကြေတတ်အောင်ကောင်းဆုံးရှင်ပြိုင်နိုင်ပါစေလို့ဆုတောင်းပေးပါရစေ thank you ပါပြည့်စုံနေပြပါစေတဲ့ဆိုတော့ကိုတန်းဆောင်ရဲ့ဒီရင်ခုန်တဲ့စကားလေးလည်းကျွန်တော်တို့ပြောပြပေးပါအောင် okay ကျွန်တော်ကတော့ရင်မခုန်တတ်တာကြာပြီဒါပေမဲ့ဒီပြိုင်ပွဲကကျွန်တော်ရင်ခုန်စင်မယ်လို့ကျွန်တော်အရင်ယုံကြည်နေတယ်ဒီ final ရဟုတ်ကဲ့ကဲနောက်ဆုံး Cool Falcon ရဲ့ရင်ခုန်တဲ့စကားလေးလည်းပြောပြပါဦးရင်ခုန်လားမခုန်လားတော့မသိဘူးဆောင်းတော့ကတော့စကားပြောရတာမောကနေတူအဲ့ဒါဆက်တောက်ရအောင်ဆိုတော့ yeah ဆိုတော့ကျွန်တော်ဒီ guest judge လုပ်ပြီးတော့ကျွန်တော်တခြား guest judge တွေလုပ်တဲ့အပတ်တွေလည်းကျွန်တော်အပတ်တိုင်းစောင့်ကြည့်နေတာแต่มาตัวนี้บลูก็ไม่แน่หรอกเนี่ยนะตนไล่ไปแล้วจี้อ๋อไม่ซู้รู้ตัดลาจ๋าเลยป่ะเตียมล่ะเหมี่ยวมันล่ะแต่ปูไปแล้วก้าวลาจ๋าเลยป่ะだใบแม้ดีนี่มาแล้วดีล่ะก้าวไล่มาซิลูกอารมณ์กดแล้วบาลูกบอกขึ้นมา Thank you judges ที่อารมณ์เจซุมายขึ้นมาได้ဟုတ်ပါတယ်ဗျမဝင်เนี่ยอารมณ์လဲ good luck ပါဘာလို့လဲလဲဆိုတော့ဒီနေ့က Dance of the Year ရဲ့နောက်ဆုံး show နောက်ဆုံးပွဲဖြစ်တဲ့ Grand Final ဖြစ်တယ်ပေါ့เนาะဒီနေ့Dance of the Year winner ကိုကျွန်တော်တို့ရွေးချယ်သားမှာဖြစ်တယ်။ Dance of the Year winner ဆုကိုစုခူးနိုင်တဲ့အဖွဲ့တည်စုချင်းွေကြက်သိန်း100တတိယကိုရရှိမှာဖြစ်ပါတယ်။ဒါအပြင်ကျွန်တော်တို့ Dance of the Year ကပေးသွားမဲ့ People's Choice Award ကိုရရှိမဲ့အဖွဲ့ရလဲစုချင်းွေကြက်100သိန်းတတိယကိုထပ်မရရှိရမှာဖြစ်ပါတယ်။အဲ့တော့ကြောင့်မလို့ကျွန်တော်တို့အရင်ရင်ခုန်နေပါပြီ။ဆိုတော့ဘာပဲပြောကျွန်တော်ဘေးနားမှာရှိနေတဲ့ပရိသတ်တွေအားလုံးလည်းရင်ခုန်စိတ်လွှမ်းရှားနေကြမယ်ထင်တယ်။ဆိုတော့ကျွန်တော်ဟောပါတော့ဒီပြည်သက်ထဲကတချို့ပေါ့နော်ကျွန်တော်မေးခွန်းလေးနည်းနည်းမေးချင်တယ်စင်ပြလို့ရှိရင်အာကိုယ်မကြည့်ကျွန်တော်ရေးမိလိုက်မယ်နော်ဒီနေ့ပေါ့နော် Dance of the Grand Final မှာဘယ်အဖွဲ့ကိုလာရောက်အားပေးရလဲပေါ့ Team Hyper ဟာ Team Hyper Team Hyper ကိုလာအားပေးတာဖြစ်ပါတယ်ဟုတ်ပါပြီဗျာโอเคမလို့ကိုမေးမယ်နော်โอเคဆိုတော့ဒီနေ့ Grand Final မှာဘယ်အဖွဲ့ကိုလာရောက်အားပေးတာပါလဲမာ insist squad ပါ insist squad ကိုလာအားပေးတာဖြစ်ပါတယ် okay အာနောက်ဆုံးတယောက်နောက်ဆုံးတယောက်ကျွန်တော်ကဲကိုတိတ်တိတ်ကိုကျွန်တော်မေးလိုက်မယ်ဘယ်အဖွဲ့ကိုလာရောက်အားပေးတာပါလဲ yo hyper yo ဘယ်လိုအားပေး hyper ကဲ team hyper ကတော့တော်တော်ဟုတ်နေပါပြီ okay ဆိုတော့ကျွန်တော်တို့ဒီDance of the year ပြိုင်ပွဲဝင်တွေအားလုံး good luck ပါပြီးတော့ပြိုင်ပွဲဝင်တွေရဲ့အကဗီဒီယိုကြီးကျင်နေဆိုလို့ရှိရင် Rata Entertainment YouTube channel မှာပြန်လည်ကြည့်ရှုလို့ရပါတယ်ပြီးတော့မှဒီပြိုင်ပွဲဝင်တွေရဲ့အကဗီဒီယို clips တွေရော Dance of the year activities ရောအကုန်လုံးပြန်လည်ကြည့်ရှုကျင်နေဆိုလို့ရှိရင်တော့ Rata Entertainment က Facebook page မှာပြန်လည်ကြည့်ရှုလို့ရပါတယ်ကဲကျွန်တော်တို့ Grand Final မှာ Finalist ငါးဘွဲ့ရဲ့အမိုက်စား performance တွေနဲ့အတူပြန်လာခဲ့ပါမယ် Stay tuned အဲ့ဒါအခုကြည့်ရှုနေဗီဒီယိုလေးကိုသဘောကျတယ်ဆိုလို့ရှိရင်ကျွန်တော်တို့ Racha Entertainment Channel ကိုလည်း support လုပ်တဲ့အနေနဲ့ subscribe လုပ်ပေးပါအ
subscribe လုပ်ပြီးသားဆိုလို့ရှိရင်တော့အခုကြည့်နေဗီဒီယိုလေးကို like လုပ်ပေးပါပြီးတော့ကျွန်တော်တို့ Rutter Entertainment ကတင်သမျှဗီဒီယိုတွေအားလုံးကို VIP အနေနဲ့ပထမအဦးဆုံးကြည့်ရှင်တယ်ဆိုလို့ရှိရင်တော့ဒီ notification bell လေးကိုလည်းနှိပ်ပေးပါ Okay so see you guys enjoy Welcome back to Dance of the Year Grand Finals ကဲအခုကျွန်တော်တို့ Grand Final မှာပထမအဦးဆုံးရှင်ပြိုင်မဲ့ team ကတော့ In 6 Squad ဖြစ်ပါတယ် Give it up for In 6 Squad အားလုံးပါကျွန်တော်တို့ဘယ်တော့ In 6 Squad ဖြစ်ပါတယ် Ladies and gentlemen This is In 6 Squad Are you ready for this? Let's go ကိုချင်းကိုရွေးထားတဲ့အတွက်ကြောင့်မလို့အခက်ခဲတော့အသိမရှိဘူးအဓိကတော့ကျမကြီးအခု practice နှစ်ရက်လုံးမလာနိုင်သေးဘူးဒီနေ့မှပထမဆုံးလာပြီးဒီနေ့လည်းကောင်းကောင်းမပြောက်သေးဘူးအဲတခုတွေတော့ကျွန်တော်တခုမှလည်းအကွက်ကောင်းကောင်းမကားသေးဘူးကိုမလို့ဖူးတာရယ်လုံးမယ်လို့ပြင်ဆင်ထားတာလေအဲအတွက်ကိုကနည်းနည်းလေးမလို့ဖူးတဲ့ prop တင်နေသွားမှာဆိုတော့နည်းနည်းလေးရောခက်ခဲမယ်လို့ထင်တယ်final show မှာအကောင်းဆုံး performance ကိုပြဖို့တကယ်ကျွန်တော်ဒီတချင်းကိုလည်းကောင်းကောင်းလေးစဉ်းစားရမှယူထားရပြီးဘာလဲအကောင်းဆုံးလည်းပြင်ဆင်ထားရပါဘာဒီ final ဆိုတော့နောက်နောက်မရအောင်တော့အကောင်းဆုံးစူးရတယ်မရတဲ့ဒါနောက်မှထားအကောင်းဆုံးတော့ကျွန်တော်တင်ဆက်သွားမယ်အဲ့လိုစိတ်ဆုံးပြထားရဒီဘက်အရင်ကကြတော့ hip hop only ပဲသွားတယ်တို့တို့တော့တော့ရိုးဤဝါမယ်ဆိုထင်တာပေါ့ကျွန်တော်တို့ကဒိုင်နေတော့ထင်ပါဘောဒီ final တချင်းကိုတို့ကဒီ hip hop တချင်းပဲလာမယ်လို့ထင်တာအမှအဲ့လိုထင်ပါဆိုလို့ကျွန်တော်တို့အဲ့ဒီချင်းကိုကိုပေါ့ကိုပုံစံပြောင်းလို့ကားမယ်champion ဆိုတော့တော့ဘယ်လိုပြောရမလဲဒါတော့ကိုရီးယားဖွဲ့အကောင်းဆုံးလှုပ်ထားရင်တော့အကောင်းဆုံးရလက်တော့ရမှာပေါ့တလွဲသွားလို့မြင်တော့မှန်လို့မရတော့ဘူးတော့အကြောင်းမို့ကောလွဲချော်အလွဲချော်ပြည့်အကောင်းဆုံးတော့ကြိုးစားပြင်ဆင်နေပါတယ်ပေါ့ချိန်ညာမျိုးတော့မရှိဘူးဆိုရင်ဒါတကူကတော့အဲ့လိုမျိုးဒီကာလကကျွန်တော်တို့ညီမကောင်းအရင်ဖြစ်တဲ့ကာလဆိုတော့လေအခုဒီမျိုးကတော့အခုကျွန်တော်တို့ပြည်တော့တက်တာလာမှာဒါပေမဲ့ဒီကြားထဲမှာကျွန်တော်တို့နောက်တစ်ယောက်နဲ့ထပ်ဖြစ်သွားမှာဆိုရယ် final ကြီးကျမှဟိုတေချာကြိတ်ပါကျုံးရမယ်ဆိုမှအခုညီမကောင်းဖြစ်သွားရင်ကျွန်တော်ကိုကလုတ်ချင်မယ်မလုတ်နိုင်ပါဘူးအဲ့ဒါကိုပဲကျွန်တော်ဆိုရင်ကျွန်တော်ကတော့ကျွန်တော်တို့တယောက်ချင်းစီတိုင်းအကုန်လုံးအကောင်းဆုံးလုပ်မယ်ဆိုတော့ကျွန်တော်တို့ယုံကြည်ထားပြီးသားတကယ်လည်းလုတ်မှာကျွန်တော် Insect Squad ကတော့ Dance of the Year ရဲ့တမိုင်းမှာအကောင်းဆုံးအမှတ်တိုင်တစ်ခု site ထူဖို့ ready ဖြစ်နေပါပြီ Dance of the Year ရဲ့အကြမ်းဆုံး performance ကိုကြည့်ကြလားအခုစောင့်ကြည့်လိုက်Thank you.
squad. Are you ready for this? Let's go! Judges comment ချင်ရောက်ရှိလာပါပြီ Are you guys ready Judges comment ဆိုတော့ Insane Squad ကိုပထမဦးဆုံး comment ပေးရမှာတော့ကိုတက်ဆော်ဖြစ်ပါတယ်ကောင်းပါတယ်လောက်ထားအဲအချို့နေရာလေးတော့အကပဲကြည့်မယ်နော်အဲနောက်မှလောက်ထားမြင်တယ်လောက်တွေ့ရတယ်အမေအနေလိုအပ်ချက်လေးတခုရရှိရဲ့ဘာလို့ဆိုတော့အနေလေးတချို့နေရာလေးနည်းနည်းလေးလူနေရာလေးတွေ့ရတယ်ဒါပါပဲကောင်းပါအကုန်ခြုံကျင်းတော့ကောင်းပါတယ်Thank you ba gutan so. Okay, double T ရဲ့ comment တွေပြေးပြပါအောင်။ကြိုက်လား၊ကိုကကို။ကြိုက်ပါ။ကျွန်တော်ဘာမှအပြစ်မပြောဘူး။ဘာမှလည်းဟိုဘာမှလည်းကျွန်တော် comment လည်းမပေးဘူး။ကျွန်တော်ဒီနေ့ကကျွန်တော်ပွဲကြီးပြိတက်တက်တက်ပဲ။အဲ့တော့ကျွန်တော်ဟိုရှင်နေဟိုပျော်အောင်လုပ်ပေးနိုင်တယ်။ဆဆချင်းမှလည်းဟိုဘယ်လိုပြောအောင်ဝင်လာတဲ့ pattern တစ်ခုကိုယူပြီးတော့ကိုကအဲ့ pattern ထဲမှာ theme scene ကိုဝင်သွားတဲ့ပုံစံကိုလည်း horror theme လောက်တော့မသိဘူးနော်။အဲ့ဒီထက်လည်းရောက်အောင်ဝင်သွားပေးရယ်။နောက်ဆုံးမှာလည်း happy feeling နဲ့ကျွန်တော်တို့အရသာမျိုးစုံခံစားရအတွက်ကျွန်တော်ခင်ဗျားတို့အားလုံး respect ပေးပါရစေ Thank you double T ကဲမခန့်လေးရဲ့ comment လေးတွေပြောပြပါဦး Insist Squad ကလေတကယ် creative ကတော့เนาะတပေါက်ကเนาะလုံးဝမိုက်တယ်အာတခုတော့မေးချင်တာအမမေးချင်တာ choreo ဘယ်လိုစဉ်းစားလဲပေါ့เนาะဒီ choreo တခုလုံးဘယ်လိုစဉ်းစားထားလဲအတိအကျတော့ကျွန်တော်ခုနဟို with of faith မှာပြသွားမှု3မျိုးထွက်လာအဲ3ကိုတစ်ခုချင်းစီပြိသက်တွေခံစားရအောင်ပထမဆုံးကျွန်တော်တို့ဟာကြောက်အောင်ပဲပေါ့နော်အဲကြောက်အောင်နည်းနည်းလေးfeeling ရပါစေအောင်ပြီးရင်ကျွန်တော်တို့နဲ့အတူတူ hype မယ်နောက်တစ်ခုကကျွန်တော်တို့ကြောင်းပျော်သွားစေအဲ့လိုမျိုး UI channel ပဲဒီအရောက်လုပ်ခဲ့ရပါတော့နော်တစ်ခုချင်းစီမှာတော့ဟိုဒီ feeling ကိုရအောင်လို့တော့တစ်မျိုးချင်းစီရောထွင်တာပါ Good.My day, my yacht day. Our guest judge, go fuck, can you comment leave your people? To be too, my people, them she bow. Call you to an alibi and a finer. That we met. Come on. Who were all gone? No, my. Son of your don't move out the hope. A shame, no mood or take me up, and also I happy to move out the royal lady. Pure one. I feel you know, yeah. Good luck.Thank you. Go Falcon. Judges, you all know. Jesus, you know. Okay, Prita Ji, guess what? Now, to the last champion, we have the Freaker Crew. Hello, everyone. We are Freaker Crew.Final တချင်းရွေးပြတာတော့လို့အများကြီးခက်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 တိုင်ပင်ပြီးစဉ်းစားလိုက်စဉ်းစားစရာတော့မလိုခဲ့ဘူးပေါ့နော်ဘာလို့လဲဆိုတော့အကုန်လုံးလှုပ်ချင်တဲ့တချင်းကအဲ့တချင်းဖြစ်နေတာအော်ဒီယန့်တွေရောဒီမာတိုင်နိုင်ငံလုံးကဒန်ဆာတွေအကုန်လုံးပါပေးခြင်းနဲ့ message လေးရှိပါမဖြစ်နိုင်အောင်ဆိုတာမရှိရအောင်ဆိုရက်concept view ကိုကျွန်တော်ပေးခြင်းတယ်နောက်ပြီးတော့ dance of the year ကြည့်နေတဲ့လူတွေအားလုံးရဲ့ရင်ထဲမှာကိုကြံခဲ့စေခြင်းလို့နောက်ပြီးတော့dancer တွေအားလုံးရဲ့အိမ်မက်ကို counter ဖော်နိုင်မဲ့ concept တစ်ခုဖြစ်တဲ့အတွက်အားကြောင့်မလို့ဒီသင်ရွှေရဖြစ်ပါတယ်အားချင်းကအပေါ်လိတ်ထားပြီးတော့ပတ်တက်ပြီးတော့ဆွဲလိုက်ခြင်းပါရဲ့
ခဲခဲရကြတော့ကိုထွင်လိုက်တဲ့အကွက်တီကိုရဲ့ feeling ကိုအပြည့်ဝမဖော်ပြနိုင်ပါလေဆိုရဲတချင်းတဲ့ဖွဲ့နေတသားတဲ့ကြနေလုံယူစရာမလိုတသားတဲ့ကြနေတသားတဲ့မကြပဲနဲ့လမိုင်းမကတ်နေတာပါလေဆိုကိုခန္ဓာကိုဖြစ်နေတခါပဲကပူတဲ့ခန္ဓာကိုယ်ကကိုကိုထွင်ရမှာဆိုတော့နည်းနည်းတော့ခက်တယ်ပေါ့နော်စိတ်ကတော့အားလုံး ready ဖြစ်ပြီဘလို့ပြိသက်ကိုရင်နေရအောင်ဘလို့ပို့မလဲဘလို့ချပြမလဲဆိုတာအားလုံးကစိတ်ထဲမှာအားလုံးက ready ဖြစ်ပြီကိုရဲ့အတွက် performance ကိုပဲအကောင်းဆုံးပြင်ဆင်ဖို့အကြံပါတော့ပြောလာမယ်ပြောလာဝင်းနာဆိုတော့မိထားပြီးတော့ကျွန်တော်တို့ကအဖွဲ့ရဘလို့ပုံစံနဲ့ဖြုံမလဲဆိုတော့တယောက်ချင်းစီတယောက်ချင်းစီရဲ့အိမ်မက်တွေကိုဘလို့အကောင့်ထဲဖော်မလဲဘလို့ယုံကြည်ချက်ရှိရှိနဲ့စူးစမ်းမလဲဆိုတာကိုရင်ထဲမှာကြံခဲ့စီကိုတော့အဓိကအဲ့လိုလေးဖြောပြပါဘောနော်ဟိုကြီးတဲ့သူတွေရင်ထဲမှာတခုကြံနေခဲ့ဘူးပဲကျွန်တော်ဖြောပြသွားမှာပေါ့ကျွန်တော်တို့ဒီနေ့ကပြဖြော်ပြမယ့် performance ကပြိုင်ပွဲဝင်တွေအားလုံးကိုကိုးစားပြုတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ Fika Crew တစ်ခုတည်းကနေလို့မမြင်မနဲ့ Dance of the Year ရဲ့ပြိုင်ပွဲဝင်တွေအားလုံးကပြဖြော်ပြနေရလို့မြင်ပေးပြီးတော့ performance အစာအဆုံးကိုနှလုံးသားနဲ့ထပ်တူခံစားပေးဖို့အများကြီးတောင်းဆိုချင်ပါတယ်ခင်ဗျာ See you on the stage can't.
ကဲကိုကတော့ judges comment ချင်းရောက်ရှိလာပါပြီပထမဆုံးအနေနဲ့ double T ရဲ့ comment တွေပေးပြပါဦး yes ဆက်တယ်ကိုကကျွတ်စင်ကော်ရီယိုလော်ဒီနင်းနစ်စီစီနင်းနစ်ကော်ရီယိုထွင်ထားရဆိုတော့အကြောင်းရင်းနေရှိမှာပေါ့နော်နည်းနည်းသိကျင်တယ်ပြောပြပါလားကျွန်တော်ဒီတချင်းဝင်စားရကြရပေါ့နော်ကိုရင်ထဲမှာရှိရအောင်ပြချင်တယ်ပြီးတော့ကျွန်တော်တို့ကလူငယ်ကြီးဖြစ်တယ်အဲ့တော့ကျွန်တော်တို့မှာအခက်ခဲမျိုးမျိုးကြောင့်မလို့အကြောင်းရင်းမျိုးမျိုးကြောင့်မလို့ဆွန့်လွတ်လာရတဲ့အိမ်မက်တွေရှိတယ်အဲ့တော့ဘလို့ပဲဆွန့်လွတ်လာရအရှုံးမပေးပဲနဲ့နောက်ထပ်အိမ်မက်တွေကိုဆက်မှတ်ဖို့အတွက်ကိုကိုခွန်အားပေးဖို့အတွက်ဒီချင်းယူထားပါပြီးတော့ကိုဆက်မှတ်တဲ့အိမ်မက်မှာလည်းကိုယ့်အကူယုံကြည်မှုရှိရမယ်ကြိုးစားရမယ်ငါ့ဘဝမှာငါပြင်ငါဒါလုပ်ရင်ဒါဖြစ်ရမယ်ဆိုရက်message မျိုးပေးခြင်းနဲ့ပြီးတော့ကျွန်တော်တို့အခု9ယောက်ဒီပုံမှာဒီတချင်းနဲ့ဒီခိုရီကိုဖျော်ဖြေနေရပေါ့နော်အဲ့တော့ကျွန်တော်တို့Fika crew တခုရေဖြောပြနေရလို့မမြင်မဲနဲ့ dance of the year ပြိုင်ပွဲနေအားလုံးဖြောပြနေရလို့မြင်ပေးကြပါလို့ပြောပေါ့နော်ကျွန်တော်တို့9ယောက်လုံးဆုံးဖြတ်ထားတဲ့ຢာတစ်ခုရှိရပေါ့နော်အဲ့ဒါတော့ကျွန်တော်တို့ရဲ့ teacher ဖြစ်တဲ့ teacher ခင်မွန်သူကျွန်တော်တို့ဒီ choreo လေးကိုလက်ဆောင်ပေးခြင်းပါတယ်။ဟူးဝါ။ဒါရောမှာကဒါရော9လုံးမှာအခုချိန်မှာပေးနိုင်တာအကပဲရှိရပါတော့။အားလုံးတို့ဒီချက်ကိုဒီခိုးလို့လေးလက်ဆောင်ပေးပါတယ်။ဟုတ်တယ်။ပြိုင်ပွဲဝင်တန်းကလေသူတို့ပြဿနာရှိရယ်။ပြဿနာရှိရယ်ဆိုတော့ကဒီစင်ပေါ်မှာသူတို့ rehearsal အချိန်ဖန်များစွာလုပ်ရတယ်။ဟိုခဏခဏလောက်ရတယ် injury ရရတယ်ချို့ဆိုဒူးတွေပြဲချောက်တွေပြဲ injury မျိုးစုံရတယ်ဒါပေမဲ့တကယ်တမ်းကိုက်တဲ့ on stage တခုတွေရပဲသူတို့အတွက်ဆုံးဖြတ်ချက်ဖြစ်တဲ့အတွက်အဲ့ on stage မှာလည်းအကောင်းဆုံးဖြစ်ဖို့ဆိုတာသူတို့ရဲ့အိမ်မက်ပဲအဲ့တော့ဟိုအခုချိန်မှာခုနပေးလိုက်တဲ့ message ကကျွန်တော်လဲရှေ့ဆက်လမ်းမှာခြေလမ်းတွေကိုခွန်အားတခုကျွန်တော်ရလာအတွက်ကျေးဇူးတင်တယ်အားလုံးကိုလက်ပါ Thank you double T Okay မခန်လေးရဲ့ comment လေးပြပြပါဦး Fika crew Fika လေတယောက်ချင်းစီတိုင်းကတယောက်ချင်းစီတိုင်းကိုကတော်နေရကွာပြည့်နေရ Yeah မင်းတို့ team work တော့မဟုတ်တော့တယောက်ချင်းစီတိုင်းကိုကလုံးဝဆွဲဆောင်ထားကွာသိလားပြီးတော့အမကလည်းတချက်ခင်မွန်တို့ရှီကလက်ဆောင်လေးတစ်ခုတောင်းလို့ရလားဘာလို့လဲဆိုဒီကလေးရတချက်ကမို့တချက်ကမို့သူအခင်ဒီဒီခေါ်ရိုလေးကရအမကိုလည်းခေါ်ပါနော်အမလည်းကကြင်လို့ Fighting good luck Thank you ပါမခန်လေးကိုဖာကိုရဲ့ comment လေးကြားချင်ပါတယ်ဗျာမင်းတို့ဒီချိန်နဲ့ဆိုငါ့ကိုစက်သိန်းထောင်လောက်နှစ်ခေါက်ရှိပြီနော် Yeah ဆိုတော့ဒီ choreography ဘိုင်းကြည့်လိုက်လို့ရှင်လည်း Okay တယ်ကဲ့ပြောရှင်အဓိကကြိုက်တာအဲ့ expression တွေကိုအရင်ကြိုက်တယ် expression တွေကရင်းနေရမ်းရောက်တာအများကြီးတော့မပြောတော့ဘူးเนาะကျန်တဲ့တိုင်လည်းရှိသေးတယ် very good good luck thank you go fuck you thank you ကျွန်တော်ဆုံးနေတဲ့ကိုသန်းစောရဲ့ comment တွေပေးပြပါအောင်ဆောနာကိုသန်းစောရေခုံတယ်မင်းတို့ဖြစ်ဝါဝYes. Crew. Yes. Fika crew. All of the peace to call out. Give it up for Fika crew. Come on. Yeah, congratulations by you guys. Brother G, now select. ရှင်ပြိုင်သွားမှာဖြစ်တဲ့ဖွဲ့ကတော့ Sonic ဖြစ်ပါတယ်We are Sonic. Define and choreo ခက်ခဲအကွက်တွေလိုက်မမှတ်နိုင်ဘူးလေအခုက3မိနစ်ကျော်ဆိုပုံမှန်တော့မယ်ပုံပြီးလဲပထမ2ဆကျင်အခု4ဆလောက်ကျင်ရအောင်မယ်အခြေအနေမျိုးဒါမဲ့ကောက်ွက်တွေကတော့တို့ဘလို့
မျိုးတွေတွားမလဲဆိုတော့အလုံးခေါင်းချင်းဆိုင်ပြီးတော့စဉ်းစားကြည့်ပြီလေတကယ်မလားသုံးပုတ်လုံးကျွန်တော်တို့ကတော့ဝါတချင်းကကိုရီးယားဘက်လည်းရောက်တယ်ဟစ်ဟော့ဘက်လည်းရောက်တယ်ကေပေါ့ဘက်လည်းရောက်တယ်လို့ပြောကြ။ဒါပေမဲ့အခက်ခဲတော့ကျွန်တော်တို့အဲ့အကွက်မှန်ရတာ3မိနစ်ဆိုပို့ဆိုဖိုင်နယ်သားရဲ့ခွေရဲ့အခက်ခဲကတော့အရင်အတိုင်းမှာပဲအခက်ခဲကတော့အရင်နေရာနဲ့အတူတူပဲအခက်ခဲတွေပါပဲ။၅ရောက်အတူစုပေါင်းပြီးရောညှိရတာမျိုးတွေပြီးတော့ဟိုကောက်ကွက်ကိုဒီတယောက်ရဲ့ကောက်ကွက်ကိုတယောက်ကဘလိုက်နိုင်မှာဆိုတာတွေကိုညှိရတာမျိုးရှိတယ်။အဲလိုမျိုးအရာတွေကတော့အဓိကအခက်ခဲပဲ။ကျွန်တော်ကတော့လေ့ကျင့်မှများရင်တော့ရသွားပါပဲ။finally the chain เนี่ยกูอใจกูอใจดีไปยื้อทาบ่เนาะจนเอากูปုံมากูทรีนเจอร์จนเรา3รอบอดิก3รอบเมน3รอบเนี่ยอใจซงทะชินนี่ยื้อทาบ่ว่าอดิก feeling chain เนี่ยบักกูตั้วชินเนาะลิอาจารย์ก็ feeling chain รู้ยามะทะชินนี่ก็ตั้วทาครับเนี่ยดีตะคอกတော့อะกางซงถ้าแล้วนอกซงสินบ่มากะมานอกซงเฉิงเลยဖြစ်တဲ့အတွက်အကောင်းဆုံးတော့ခြားပြတော့မှာတကယ်ဟုတ်အရှိရာတွေထပ်အများကြီးကောင်းသွားအောင်အများကြီးခြားပြတော့မှာအကြီးကကြာပြီးဖြားသွားတော့တော်တော်ဆိုးရပြအဲဖြားသွားတော့ကျွန်တော်ကအကောင်းဆုံးလုပ်မယ်ဆိုပြီးတော့စဉ်းစားထားတာတပတ်လောက်ကအလကားအချိန်ကဖြားသွားတာနဲ့ကျင်အလကားဖြစ်သွားခွင့်ဆောင်မတက်တာသေးဘူးဒါမှမဟုတ်လည်းပြန်ပွဲ final ကကြာစင်ပေါ်မှာတော့သူများတွေကကြာဒီချိန်ခိုင်းလိမ့်တော့မှလာတယ်နော်အဲ့လိုကျွန်တော်စင်ပေါ်မှာတွေ့ရှင်သေးရဲ့ဆိုတော့ကျွန်တော်ဖြားရင်လည်းဖြားเป็นน้องสมุทรเปลี่ยนบัวตะบวยไปชื่อเลยเนาะไฟแนนซ์สรแล้วอเป็ดจงไล่ลงว่าปีปีเลยปีไม่ปีเลยไม่ปียาเลยอ่ะดีชื่อได้อาเลยเว้ยเนาะชื่อได้ชื่อตลอดอาโอ้ตองทวาไปแล้วเปลี่ยนบัวปีได้ทีแล้วลงไล่ลงมั้ยรู้สรส่งเพชรได้ကျွန်တော်တို့ซอนนี่ဖွဲ့ရနေပြီးတော့ဒီတစ်ပတ် Grand Final မှာမတူညီရဲ့ပုံစံနေမတူညီရဲ့ feeling တွေကိုခြားပြသွားမှာမို့လို့အားပေးကြပါဦးI said D-A-W-I-N Salento They can't imitate you The way your body's moving You got something special About to make me lose it I want it all day long Here we go.
ရေအခုရှင်ပြိုင်သွားတာတော့ Team Sonic ပဲဖြစ်ပါတယ်ဟူးကဲအခု Judges Comment Chair ကိုရောက်ရှိလာပါပြီဆိုတော့ Sonic ကိုပထမဦးဆုံး comment ပေးမှာတော့ Go Falcon ပဲဖြစ်ပါတယ်မောင်းနေကြပြီမလားနော်ဆိုတော့အများကြီးတော့ပြောကြတာတိတ်မရှိပါဘူး Nice နော်ဆိုတော့ Good luckThank you, Go Falcon. Thank you. Okay, ဒီကြနေနဲ့ကိုတန်းစော်ရဲ့ comment လေးပေးပြပါအောင်။တော်လာရဲ့လူရှိရယ်။တကယ်မိုက်တယ်။အာ3မိနစ်ကိုမှတ်ကမယ်ဆိုတော့တော်တော်လေးကိုမှတ်လိုက်တယ်ဖြစ်ဆိုမယ်။အဲ3မိနစ်မှတ်ထားရအောင်ငါမမြင်ရအောင်။မင်းကတော့အဲဒီမှာကွက်တီးပဲ။အာ maybe wine နေပြောလာတယ်။အဲဒီမှာမင်းဒီ step ကိုမင်းအတက်နိုင်များမင်းလုတ်ပေးရယ်။အဲ့ဒါငါမြင်ရတယ်ကိုကောင်းတယ်။ပြီးတော့ဟိုသူဖျားနေရလို့ပြောတယ်ဒါပေမဲ့သူ့ကိုကြည့်လိုက်ရင်လောကအမြင်နဲ့အပြည့်ဖြစ်နေ။ဒါတယောက်ချင်းစီဒါတယောက်ချင်းစီကြည့်ပြီးပြောတာပေါ့နော်အဖွဲမှာအဖွဲဖြစ်တဲ့အကြောင်းတော့အကုန်လုံးဒီတယောက်တည်းဖြစ်နေလို့မရဘာလို့တယောက်ချင်းစီကောင်းတာကိုထုတ်ပြောရလဲဆိုတော့အကုန်လုံးကတယောက်တည်းမဖြစ်နေလို့တယောက်ချင်းစီထုတ်ပြီးပြန်ပြောရတယ်အဲ့တော့ကျင်တဲ့လူကမကောင်းတာမဝတီဆိုတော့ဒါကတော့သိပြီးသားဖြစ်မှာပါအကုန်လုံးကကျွန်တော်လည်းကြားနေရအောင်အဲ့တော့ဘာလို့သိရတော့သိပြီးသားလူတွေအတွက်ကလည်းဒါအထက်မပြောတော့ပါဘူးဒီထက်ကောင်းအောင်ထက်စူးစမ်းပေးပေါ့နော်ကိုလိုချင်တာဒီလောက်မှမဟုတ်သေးဘူးအတက်ငငယ်လေးရှိသေးရဆိုတော့ဒါကကိုကနဲ့ကိုထပ်ပြီးစူးစမ်းလို့ရတယ်ညီမရောပဲထပ်ပြီးစူးစမ်းစေချင်တယ်အာလင်းထက်ကငါတိရငါဒီထက်ပို့သွားချင်တယ်အဲ့လိုမျိုးပေါ့နော်ဒါငါတိထားတဲ့အနေထားတစ်ခုမှငါမြင်ရတဲ့ဟာမှဒီထက်ပို့ပြီးသွားတာမျိုးဖြစ်စေချင်တယ်ဒီထက်ရောက်စေချင်တယ်ပေါ့ကွာငါမင်းတို့ငယ်သေးလို့ပြောရတဲ့လိုပဲသဘောထားပြီးပါဘာလို့တချင်ကျမင်းတို့ကငါတို့နေရာရောက်လာရင်မင်းတို့ဒီအကောင်းဆုံးဖြစ်နေအောင်ငါတို့ထက်ပို့ပြီးကောင်းသွားမှာအဲ့တော့မင်းတို့ live တစ်ခုလုံးအတွက် winner ဖြစ်ဖို့ပဲရည်ကြီးရယ်အားလုံးမှတ်ထားလိုက်ပါ fighting yes thank you ကိုတန်းစောမခိုင်လေးရဲ့ comment လေးတွေပြောပြပါအောင်နေမကောင်းတဲ့ဆရာသမားကလည်းစွဖြဲဟိုမှာမိုင်းကလည်းအခုမိုင်းကိုမေးချင်တာမိုင်းအခုကျေနပ်လား yes ဘာလို့အမြဲအားငယ်နေရအမြဲအားငယ်နေကြမလို့အမခဏခဏပြောရနော်အားနေလို့ရတယ်အားငယ်ကြရမလို့ချင်းလို့ရတယ်အခုမိုင်းလုံးနိုင်တယ်လေဟုတ်တယ်မလားโอเคအဲ့တော့အားလုံးဒီထက်ပို့ပြီးစူးစမ်းပြီးရောရှေ့ဆက်လဲအများကြီးဒီထက်ပို့ပြီးအောင်မြင်အောင်ဆက်စူးစမ်းမယ်โอเคအဲ့တော့ဒီနေ့အတွက်တော့ good luck ပါ fighting thank you ဟုတ်ပါတယ် good luck ပါကဲနောက်ဆုံး double tier comment လေးတွေကြားချင်ပါတယ်ကိုလုံးကြိုက်တယ်ကျွန်တော်ဒီကဘာလို့ဆိုတော့ဟိုအမြဲတမ်းဟို active ဖြစ်နေဒီဖွဲ့ကိုကြည့်လို့ရှိရင်အမြဲတမ်းအဲ့လိုလေactive ဖြစ်နေရယ်เนาะစလာရဲရနေပြီးတော့အခုဒီစုံတဲ့အထိပဲ active လေးဖြစ်နေဟိုအေးပြီးတော့လို့မောင်နှမလေးအဲ့လိုမျိုးလေးအဲ့လိုမျိုးလေးမြင်နေရပုံစံကလေတကယ်ကောင်းပါလေဟိုဟာလို့ကြောင့်ပို့ပြီးတော့တိုးတက်လာတယ်ပို့ပြီးတော့ဟို smooth ပို့ဖြစ်လာတယ်အကုန်လုံးလေအရင်ပတ်တွေရဆန်လို့ရှိရင်တော့ဒီမှာပို့ပြီးတော့ smooth ပို့ကြီးဖြစ်လာတယ်ကျွန်တော်ကအခုပြိသက်တွေရှိနေလို့ဒါပြိသက်တွေမရှိလို့ရှိရင်ကျွန်တော်နောက်တစ်ခေါက်ပြန်ကပြီးကျွန်တော်ကြည့်ကျင်သေးရယ်โอเคโอเคกลักเนาะ Thank you บาช่วยเสียอารมณ์ Jesus หมายติดมาเด้โอเคอะคูเปียแมวินเนี่ยวิดีโอเนาะอกวิดีโอไมซ่าวิดีโอเลจิจินเลยสรุษิเนาะ Rata Entertainment YouTube Channel มาเปลี่ยนเลยจิชูรู้ได้บาเด้พี่รอเปียแมวินเนี่ยไมซ่าอกวิดีโอริยอเนาะดี Dance of the Year Activity เลยอกลงเปลี่ยนจิจินเลยสรุษิ Rata Entertainment Facebook Page มาเปลี่ยนเลยจิชูรู้ได้บาเด้ขณะนี้จ้ะรู้สิเรา Team Hyper ရှင်ပြိုင်မှုเนี่ยดูเปลี่ยนลาเก้บาเมเปีย Stay tuned people stay tuned အဲ့ဒါအခုကြည့်ရှုနေတဲ့ဗီဒီယိုလေးကိုသဘောကျတယ်ဆိုလို့ရှိရင်ကျွန်တော်တို့ Racha Entertainment Channel ကိုလည်း support လုပ်တဲ့အနေနဲ့ subscribe လုပ်ပေးပါsubscribe လုပ်ပြီးသားဆိုလို့ရှိရင်တော့အခုကြည့်နေတဲ့ဗီဒီယိုလေးကို like လုပ်ပေးပါပြီးတော့ကျွန်တော်တို့ Racha Entertainment ကတင်သမျှဗီဒီယိုတွေအားလုံးကို VIP အနေနဲ့ပထမအဦးဆုံးကြည့်ရှင်တယ်ဆိုလို့ရှိရင်တော့ဒီ notification bell လေးကိုလည်းနှိပ်ပေးပါOkay, so see you guys, enjoy. Hello, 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 hello. Welcome back to Dance of the Year Grand Finals. Okay, အခုကျွန်တော်တို့ Grand Final မှာဆက်လက်ရှင်ပြိုင်သွားမှာတော့ဘယ်သူလဲ? Team Hyper. That's right. Team Hyper. မင်္ဂလာပါ. We are Team Hyper. Grand Final အတွက်တချင်းကိုကျွန်တော်ရွေးခဲ့တော့တော်တော်စဉ်းစားလိုက်ရတယ်.
style နဲ့ရောမယ် high မယ်ကိုကြိုက်တယ်လို့ထင်လို့လည်းမရတော့ပြီးတော့အဖက်ထဲမှာကြည့်ပေးရသေးတယ်ဒါပေမဲ့အကောင်းဆုံးတော့ကျွန်တော်လုပ်ထားပါဟုတ်ရှိပါအဲမိုက်ရတချင်းကြားလိုက်တာနဲ့ထင်း high ပါဆိုတော့လုံးဝဖြစ်သွားစေမယ်ခေါ်လူတွေတချင်းပုံစံမျိုးတွေကိုကျွန်တော်ရွေးချယ်ထားတာဖြစ်ပါခင်ဗျတချင်းက3 byte ဆက်ထားတာဆိုတော့နောက်ဆုံး byte ကလုံးဝတန်ဖိုးရအတက်ကြီးစာကြည့်ခဲ့ရောအဲ့ပုံစံကိုဖြစ်အောင်တမင်တက်တက်ရွေးထားတာအဲ့တော့တချင်းအရန်ကြည့်လို့ကျွန်တော်ဒီဘက်မှာခေါ်လူလောက်ရတဲ့အချိန်မှာလည်းအရန်ပင်မယ်လေပြီးရပြီးရတော့ဘယ်တော့အဲဒီကဆိုတော့အဲ့ sequence နဲ့တစ်ခုနဲ့တစ်ခု link ဘယ်လိုဖြစ်အောင်လုပ်အောင်လဲဆိုတာရောတော်တော်လေးကိုခေါင်းစားရအောင်အကောင်းဆုံးတော့လုပ်မယ်ရလက်တခုတော့ရလာမှာပတိရအခုကျွန်တော်တို့ဖွဲ့ထဲမှာ Afro ကရဲ့လူတွေအဲ Hip Hop Old School ကရဲ့လူတွေနဲ့ပါတော့အဲဆိုတော့များတော့နည်းနည်းတော့လိုက်ရမယ်လို့ချင်တယ်အဲအခက်ခဲလေးရောရှိတယ်ကျွန်တော်ဝင်းနာဆူကိုအရန်တော့ပါတက်နေပြီအဲ့တော့ကျွန်တော်ဝင်းနာဆူကိုယူဖို့လဲကျွန်တော် ready ဖြစ်နေပါပြီဆူရနိုင်ရှိ65လောက်တိတော့ယုံကြည်မှုရှိထားပါတယ်ယုံကြည်ပါတယ်ဟုတ်ကဲ့တော့မှတော့အမေအော်အဦးကြီးလည်းရတော့ရှိတယ်ဟုတ်ကဲ့KMG တော့ပြောခဲ့ဦးတဲ့စကားလေးဖွင့်ပြကြသေးတာမသိဘူး။ကျွန်တော်ပိုင်နေမှာစောင့်နေတဲ့စိတ်ပြောခဲ့လိုက်တယ်။ဘာပြောလိုက်လဲ?တောက်ချလိုက်။အေး။ကျွန်တော်ခေါ်လူတွေကလည်းဘယ်လိုပုံစံနဲ့ထူးခြားဝမ်းလဲဆိုတာကိုစောင့်မျှတိကျအားပေးကြပါဦးခင်ဗျာ။ဘိုင်ဘိုင I tried so hard and got so far, but in the end, it doesn't even matter. It starts Sit down.
again team hyper ဖြစ်ပါတယ် judges comment ချရောက်ရှိလာပါပြီပထမဆုံးအနေနဲ့မခိုင်လေး comment လေးနဲ့စပြီးတော့ဖွင့်လိုက်ရအောင်ဘာပြောမလဲမသိတော့ဟုတ်မိုက်တယ်အမတစ်ခုသိကြတာ choreo ဘယ်လိုလုပ်လဲအာနောက်တစ်ခုက line up တွေ blocking တွေယူอ่ะရေးလဲမိုက်တယ်အဲ့ဒါဘယ်သူစဉ်းစားလဲကျွန်တော်ဒီ choreo ကကျောင်းဒီတန်းစားတဲ့ရီယာပြန်မုန်းနေကိုစားပြပါအဲ့ဒီဒီမှာပြတဲ့မဲထူစားဆိုတာကျွန်တော်တို့နောက်ဆက်နေရအဖြက်လန်းနေအဲ့ဒါကိုကျွန်တော်အနိုင်ယူအောင်တိုက်မယ်ဆိုတော့ဒီဆွဲကြွားရှင်နေရမီးကိုကိုစားပြပါတယ်ကျောင်းဒီမီးနဲ့အကောင်းဆုံးတိုက်ခိုက်တဲ့အချိန်မှာကျောင်းကနောက်ဆုံးမှာအနိုင်ယူခဲ့ပြီးတော့ဒီမီးကကျွန်တော်ရဲ့လက်ထဲမှာရရှိခဲ့တာပါခေါ်ရီကိုကျောင်းအပုံစံနဲ့အကောင်းဆုံးလုပ်ခဲ့ပါတယ်လမ်းတွေကတော့အကျောင်း9ရောက်လုံးပေါင်းပြီးစီစဉ်ဖြစ်တာဒါပေမဲ့အများဆုံးအဖြစ်ကိုအေလီယာအိုင်ဒီယာပါပါတယ်နောက်တယောက်ချင်းစီတိုင်းရမ်းမိုက်ပါတယ်အေလီယာဘာဖြစ်တာလဲ Come on Elia Come on Elia Come on Come onဟုတ်ကျွန်တော်အေးအေးဟုတ် intro မှာဘူးယူတော့ကျွန်တော်ကဟာကျွန်တော်ရဲ့ကြောင့်တွေးပြီးလုံးလိုက်တာပေါ့ကျွန်တော်အဖေနဲ့မေကကျွန်တော်အရင်ဖြစ်ချင်းခဲ့ရသူတို့ဖြစ်ချင်တာဖြစ်စေချင်တာတခြားပေါ့ပြင်ကျွန်တော်အလုပ်နေတာတခြားပြင်သူကုံယုံလဲဘာမှမလုပ်ပြီးနိုင်ခဲ့အဖေအဖေလည်းမရှိတော့ Yes သူကုံယုံနေမှာပါအဲ့မူယူอ่ะအခုချိန်ဒီမပြောက်နေတော့ဩโอเคအရမ်းမိုက်ပါရဲ့Thank you မခိုင်နေကိုဖော်ကြောင့် comment တွေပေးပြပါအောင်เลียตอกชะมาเลยสู้บาลงงูนะแม่เอเซ่รีแลกซ์มูฟเมนต์นี่กองเลยอไจซ้องอ่ะไอ้ไลน์อัพนี่ส่องอ่ะไจไลน์อัพนี่แชร์ไมค์แชร์ไลน์อัพก็တော့ the best เว้ยอืมเนาะสรุปว่าจั่นในဥစ္စာတွေလဲ power တွေ force တွေမြင်ရတယ်ကောင်းတယ်နော် emotion เนเน่လေးမျက်နှာလေးမှာပျောက်နေအဲ့ဒါခုပဲจั่นในဥစ္စာ overall niceOkay. Thank Good you. Luck. Go Falcon. Nice. Okay, အခုဂျပန်တီရဲ့ comment တွေကြားလိုက်ရအောင်ဗျာ။ဟိုဒီဝတ်စုံနေမြင်တော့တကယ်စစ်သူကြီးကြီးလားပေါ့နော်။အဲ့ပုံစံမျိုးကြီးဆိုတော့တကယ်ဘာတွေဘာတွေကြီးကြီးမားမားကြီးချပြမလဲဆိုပြီးတော့တကယ်စိတ်လှုပ်ရှားပြီးကြည်နေ။တကယ်အကြီးမားဆုံးအရာကြီးချပြသွားတာပဲနော်။အဲ့တော့ခုနကဟို line up တော်ရဲ့နေရာကြီးကဟိုတောင်မစင်စားတောင်မစင်စားတော့တဲ့ blocking မျိုးတွေကိုတုံးသွားတယ်ပြီးတော့နောက်တစ်ခုကတကယ်ဟိုကျွန်တော်ဘယ်လိုပြောရမလဲ thing hyper ကျွန်တော်အကြိုက်ဖြစ်နေတာဗျာတလားအကုန်လုံးကျွန်တော်အကြိုက်ဖြစ်နေတာအကုန်လုံးကသူ့နေရာနဲ့သူနောက်ပြီးတော့ပို့ပြီးတော့ clean ဖြစ်လာတယ်ကောက်ွက်တွေတစ်ခုနဲ့တစ်ခုအဲ့လိုချိတ်ဆက်တွေမှာပို့ပြီးတော့ clean ဖြစ်လာတယ်ဒါကကျွန်တော်တော်တော်များအကုန်လုံးမြင်တာဗျာနော် clean ပို့ဖြစ်လာတယ်အဲ့အတွက်ကျွန်တော်ရေးလဲကြိုက်တယ်ဒီအချိန်မှာအရေးကြီးဆုံးကဘာလဲဆိုတော့ကိုယ်စိတ်ကိုကိုယ်ညင်အောင်ထားပါဟိုကိုယ်မျှော်မှန်းထားတဲ့အရာကိုကိုယ်ရအောင်ယူမယ်ဆိုရင်စိတ်ကိုကိုယ့်ကိုပြန်ပြီးတွေးထားပါအဲ့မျှော်မှန်းတဲ့အရာကိုမျှော်ယုံကြည်လို့ရှိရင်ခင်ဗျားရလာလိမ့်မယ်လို့ကျွန်တော်ထင်တယ် Thank you so much Kapoti ကဲကိုတန်းဆိုရယ် comment တွေကြားခြင်းပါတယ်အပွဲတောက်လျှောက်ခုစီပထမအပွဲကနေခု၄ပွဲမြောက်ထိကြည့်ရပါတော့ကြည့်ရချင်းမှာပွင့်လင်းပြောင်းတခြားမျိုးကောင်တွေကယောက်ျားစစ်တယ်လို့ခံစားရတယ်ဘာလို့လဲဆိုတော့အကွက်မှာအပွဲတစ်ခုထဲမှာ highlight လုပ်ပါရကောင်တွေရန်ကုန်ကောင်တကောင်းအောင်ပါအောင်အုံချအုံချအုံချမိုက်တယ်အဲ့တော့ဒီရလေးနည်းနည်းလေးစူးစမ်းစေချင်တာပါကိုရနေတဲ့နေရာလေးမှာပါနော်
အဲ့လေးကိုမြင်ရတယ်ဘာဖြစ်လို့ဆိုတော့မယုံပြန်ကြည့်ကြည့်လေတဲ့ခုံချဘယ်ဖွဲ့လဲနောက်တစ်ဖွဲ့တက်လာဘယ်ဖွဲ့လဲခုဒီဖွဲ့မှာဂျွန်းထုတ်လိုက်ဘလော့ရင်ပတ်ကျင်းပြီးစောက်ချလိုက်တယ်သူโอเคနောက်ရန်ကုန်ကောင်ပဲရောက်နေတယ်မသိရှားနေဟူးမိုက်တယ်ကြိုက်တယ်ဒါပဲโอเคမင်းတို့ယောက်ျားတွေကျွန်တော်ဒီတဲ့ပုံကြီးစူးစမ်းပါမယ်နှခမ်းရမကိုင်းနဲ့ sorryနာခဲ့ရမကဲ။ Okay, okay, sir. Okay. No, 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 no. Okay, brother G, guess what? ဒီနေ့အတွက်ကျွန်တော်တို့ Grand Final အတွက်နောက်ဆုံးရှင်းပြိုင်သွားမယ့်အဖွဲ့ကတော့ Soul Catch ဖြစ်ပါတယ်။အားလုံးပဲမင်္ဂလာပါ။ကျွန်တော်တို့ကတော့ Soul Catcher.ကျွန်တော်တို့အခု Grand Final မှာကျွန်တော်အဖွဲ့ရဲ့ကိုယ်ပိုင် style လေးကိုပဲကျွန်တော်ချပြအောင်မဖြစ်ပါဘူးခင်ဗျာ။ဒါမဲ့ style ကကျတော့ style အစုံပါတယ်။ကျွန်တော်တို့ကိုယ်တိုင်ကနိုင်တဲ့ style ကိုလည်းထည့်ထားတယ်။တကယ်တခြား style အများကြီးကိုလည်းပေါင်းစပ်ထားတယ်ဒီတချင်းထဲမှာအကုန်လုံးတွေ့ရအောင်လို့ Grand Final မှာ။ကိုကြိုက်တဲ့တချင်းနဲ့ကိုကြိုက်တဲ့ပုံစံလောက်ရမှာမို့လို့အရင်လည်းပြောပါကိုယ်ယူပိုင်းနဲ့ပတ်သက်ပြီးတော့အခက်အခဲကတခုပဲကျွန်တော်အခုဆိုရင်ကျွန်တော်ရဲ့ကျွန်တော်အဖွဲ့ရဲ့မင်းရဲ့ဖြားနေဒီတက်တာသွားတဲ့အချိန်မှာလည်းခေါင်းကကိုရီယိုဂရဖီထွက်လာခဲ့ရတော့ဒီခန္ဓာကိုယ်ကမလိုက်နိုင်ဘူးလို့ဆိုတော့အခက်အခဲကဒီအဝိတွက်ကတော့ထားပါတယ်တော့ဖြစ်တဲ့ဘယ်လည်းဟာများရှိတယ်ဆိုတော့မိတ်သွားရအခက်အခဲကတော့ကျွန်တော်တို့ကတယောက်နဲ့တယောက်စတိုင်မတူတော့လေကျွန်တော် B Y ကျွန်တော်ရဲ့ကိုရီယိုကျွန်တော်ရဲ့ပါဝါဟိုတခြားလူမလိုက်နိုင်တာအဲ့ဒါလေးကြောင့်လည်းအခက်အခဲရှိပါတယ်ကျွန်တော်ဆိုလဲဟိုသူများခူရီကိုသူများစတိုင်နဲ့ကားရတာမဟုတ်လို့တကယ်လို့တချို့ကွက်တွေကြာရင်သူများပုံစံလိုက်လုပ်ရတာမဟုတ်လို့ကျွန်တော်တို့တော့လည်းအခက်အခဲရှိပါတယ်။အဲ့ဒါကိုဟောင်းလို့ဘယ်လိုလုပ်ကြင်ရအောင်လဲ။ဘာလို့ဒီချက်ချက်ဘူးဒီချက်1 2 3အဲ့မှာစီးကြတယ်။ဘယ်လိုစီးကြလဲလို့ဆောင်းတာ။ဟုတ်။5မိနစ်ဆိုတော့ပုံစင်းစားရအောင်ဒီခေါက်ဟုတ်ဆရာသူပြောခဲ့သလိုပဲယူသားပဲကျွန်တော်အားနေတဲ့အရာကိုပဲကိုအားသားတဲ့အရာလေယူသားဆိုရှင်းပြရင်ပဲကျွန်တော်ရဲ့လိုအပ်နေတာအားနေချက်တူကျွန်တော်အချင်းချင်းအားပြန်ပြီးတော့အားသားချက်အဖြစ်ပြန်နေကြောင်းလာပါဘူးဟုတ်ကဲ့ဒီ Grand Final တက်ကလည်းကျွန်တော်တယောက်ထဲနေမှုပဲကျွန်တော်ဆိုခဲ့ချာအဖွဲ့အနေနဲ့ယုံကြည်မှုအပြည့်အဝရှိပါတယ်ကျွန်တော်တင်းနေဆိုရင်ဝင်တာရောရအောင်ယူပါပါမရလည်းရအောင်ယူပါဖိုင်ငယ်ကြီးမှာကျွန်တော်တို့အကောင်းဆုံးစူးစမ်းပြင်ဆင်ထားတာမို့လို့အခုကြည့်ရှုနေတဲ့ပရိသတ်တွေအားလုံးတယောက်ချင်းစီတိုင်းကိုလည်းကျွန်တော်တို့ဆက်လက်ပြီးအားပေးကြပါဦးလို့ပြောကြပါခင်ဗျာ So we are Soul Catcher Maki ke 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 My brothers don't die we just rusty buck I tell you I got to link me at the coffee shop Getting freaky in the sheets, we're taking body shots Then I finish with a fish with just to top it off, ayy My brothers don't die, we just rusty buck I tell you I got to link me at the coffee shop Getting freaky in the sheets, we're taking body shots Then I finish with a fish with just to top it off, ayy You ain't got a clue, let's be honest I had a couple seeds and made a forest I put in the work and take the profit Looking at my girl, I work What do you think?Rule number two, don't make the promise If you can't keep the deal, then just be honest, just be honest. Can never die, I'm Chuck Norris, Chuck Norris. The government and f*** Boris, yeah, yeah. Boris, yeah. Yeah. Boris, yeah.
cash in, cash out, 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 cash in, cash out, cash in, cash out, cash in, cash out, cash in, cash out. Riding in the car with no keys, straight up with V shirt with no sleeves. Oh God, slaughter gang nigga, I'm reppin'. 21, chopper get the preach and I'm the reverend. 21, call him new era, he capping. Yeah, them the type of niggas I ain't that on. God. In the coupe and it's a sport. Yeah, my bodyguard look like a horse. She gon' suck me up like it's a chore. Oh God, to the LaFerrari on the tour. 21, I rich and meal when I get bored. Bored, put my side pips inside a porch. A Porsche, money turned me too. So I ain't gon' lie, I was used to being poor. Yeah! Aku sian pian tua la raw so catcher ba phit ba de. Woo! Good job you guys. Great job. Okay. Aku jnaw lo judges comment che yau chi la ba bi. Double T comment le pyo bi ba au. Korea fan ma no jnaw a no. Ba tai cha ba lo ti chin lo. Tai myo sa le pyo pyo ya. Tai kwan no ba. Wow. ဒီ choreo ကြော်ရိုးတစ်ခုလုံးဘယ်လိုစဉ်းစားပြီးတော့ဘယ်လိုတည်ထွင်လဲဆိုတာတစ်ချက်လို့သိချင်ပါတယ်။ဟုတ်ကဲ့ပါ။ Yeah, you know, ပထမဆုံး choreographer week မှာစခဲ့လို့ပဲ။အားလုံးအပေါ်မောကြည့်။ကျွန်တော်အရန်လိုချင်တဲ့အရာတစ်ခုကျွန်တော်လိုချင်တယ်။ဒါပေမဲ့အခုကျွန်တော်အပေါ်ရောက်ပါတယ်။နောက်ဆုံးအဆင့်ကြီးရောက်သွားခဲ့တယ်။အဲ့အချိန်မှာကျွန်တော်ကပြန်ပြီးကြည့်နေသူတို့ parallel လို့ဖြစ်သွားတယ်ဗျ။အဲ့ရနေပြီးတော့ကြော်ရိုးဖော်ပြီးနောက်ဆုံးမှာကျွန်တော်ရသွားခဲ့။ตาไปเลยอ๋อโอเคอัดเยอะจังเออคอริโอคอริโออ่ะอ๋ออกงลงป้าน้องดาล่ะดาหมดเตียวก็เว้ยอู้ส่องมีตัวโอซอรี่เตียวก็เว้ยโหบลอบอกว่าดิจอยูทุกคนลงดาล่ะอารมณ์ป้องในหาโอคอริโอป้องมีลงดาล่ะรู้ติจินเนป้ายตู่ป้ายเนี่ยตู่บ่โอเคอ๋อคอริโอลงดาอ่ะจนเราหมดกวยทาเลยหมดจอยเลยหมดอารมณ์หมดครับสู้กันจ๋าลงดาครับเนี่ยโอเคครับโอเคอกางซงหนีอ่ะเลยปูပြီးတော့ clean ဖြစ်တယ်ปูပြီးတော့ဟိုဘယ်လိုပြောအောင် clean final မှာကျွန်တော်မြင်ရအဖွဲအကုန်လုံးကလေကောက်ွက်တိုင်းအကုန်လုံးက clean ဖြစ်တယ်ဟိုအဲ့ clean ဖြစ်တဲ့ပုံမှာဟိုတချို့ဆိုလို့ရှိရင်နည်းနည်းလေးဟိုအာယုံစိုက်တာအရင်များတဲ့အတွက်ကောက်ွက်မှာနည်းနည်းလေး 20% လောက်လွတ်လွတ်သွားတဲ့ဟာလေးတော့ရှိတယ်ဒါပေမဲ့ပြောပါတော့တဲ့အရာတော့မဟုတ်ဘူးဒါပေမဲ့ကျွန်တော် comment ပေးမှာမဟုတ်ဘူးကျွန်တော်အားပေးမှာဆိုကချာလဲကျွန်တော်အားပေးအဖွဲရတစ်ဖွဲပဲဆိုတော့ဟိုဘယ်လိုပြောရမလဲ share ဖြစ်မယ်ဆိုတော့အစောရက်တည်ပြီးသားအဲ့တော့ကျွန်တဲ့ပြိတ္တိလည်းသူတို့ကိုအားပေးပါကျွန်တော်တို့အမှတ်ပြမှာလဲအကောင်ဆုံးဖြစ်မယ်ဆိုတော့ကျွန်တော်မျှော်လင့်ပါတယ် winner ဆုကတော့ကျွန်တော်လည်းမပြောတတ်ဘူးเนาะပြီးမှာဆိုတော့ okay ကိုလည်းပါ thank you for double t ကဲခုကတော့ကိုတက်ဆိုဖြစ်ပါတယ် okay ကျဲမှာတော့ကျွန်တော်ကြိုက်ဆုံးကတော့ game ပါခင်ဗျ။Yeah. ကျွန်တဲ့လူတွေမကြိုက်တာလည်းမဟုတ်ပါဘူးခင်ဗျ။ကြိုက်ပါတယ်ခင်ဗျ။ဒါပေမဲ့ကျွန်တော် game ကိုပိုကြိုက်ပါတယ်ခင်ဗျ။ယေရှုလည်းတင်ပါခင်ဗျ။ဟာဘယ်လဲမင်းယောက်ျားနဲ့တူလို့။ဩ။ဟုတ်တော့။ယောက်ျားရေရှာနေပြီလား။ယောက်ျားရေရှာနေ။ဟုတ်ငါဒီမှာငါရင်းနေရမ်းခုန်နေပြီโอเคနော်ဟုတ်ဘူးမဟုတ်သဘောကျတယ်ကဲမိုက်တယ်ကျွန်တော်တွေးရမင်းတို့ပါလို့ဆိုလဲမိုက်တယ်ကိုထိုက်တို့ပါလို့ဆိုလဲတကယ်ကောင်းတယ်ဒါပေမဲ့တကူကြီးကယေရှုတင်တယ်ကိုထိုက်ဆိုအရင်ပြောင်းလဲလာတဲ့ဟာမျိုးမြင်ရတယ်ခံစားမိရယ်ဘော့စကိုဆိုတက်နိုင်များသူစူးစမ်းပေးထားတဲ့ဒီထဲမှာဒီအကောက်ချစ်တဲ့စိတ်တစ်ခုနဲ့သွားနေဆိုတာသိရမြင်တယ်ဒီလူတွေက
ဒီပွဲမှာအောင်မြင်ခြင်းနဲ့နိုင်ခြင်းနဲ့ဆိုရဲဟာမရှိနေဘူးကိုလှုပ်ခြင်းနဲ့ကိုလှုပ်နေတာပြီးတော့အကတစ်ခုလှုပ်လဲဆိုကိုကျွန်တော်ဆရာတို့ပြောသလိုပဲအကကွက်တွေကမြင်တဲ့မင်းတို့လှုပ်လိုက်တိုင်းဒီအရင် clean ဖြစ်တယ်အရင်ရှင်းတယ်ကောင်းတယ်ဒါပေမဲ့သို့တော့ဒီထက်တော့သွားစေခြင်းနဲ့ဒီထက်တော့ရောက်စေခြင်းနဲ့ဒါပေမဲ့ပြောခဲ့သလိုပဲဒီဇောနာအရှိမဖွဲ့ပြောခဲ့သလိုပဲငါတို့ဘဝအတွက်ငါတို့ win ဖြစ်ဖို့အရေးကြီးတယ်အဲ့တော့ဒီဟာ is okay ပဲမင်းဒီလောက်လုပ်ပြီးွားရင်နောက်တစ်နှစ်နှစ်နှစ်ပြန်ကြည့်လိုက်လို့ဒီအရသာမင်းရရင်ပြီးပြီပြန်ကြည့်လိုက်လို့မင်းကအဲ့အချိန်မှာအဲ့ video တခုရဒိတ်မအောင်ခဲ့ဘူးဆိုရင်အာမင်းမိုက်လို့ပဲအာမနေ့ဒီနေ့လုတ်ခဲ့တာမနေ့ပြန်သွားမကြည့်နဲ့ချိန်ကျန်ပြန်ကြည့်လိုက် okay အရမ်းမိုက်ကြိုက်တယ်ဒါပဲ thank you ဘုရားတော်ကဲကိုဖောက်ကွန်ရဲ့ comment တွေပြီးပြီပါအောင်ဘုထိုင် you good okay ဆိုတော့စကားလည်းအများကြီးမပြောတတ်တော့ဘူးဟာငါဖြစ်တယ်လို့ပဲပြောလိုက်ပါဖြစ်တယ်လို့ပဲပြောလိုက်တော့ပဲနော်ဒီပြိုင်ပွဲတပွဲလုံးမှာပေါ့ဒီကိုထိုက်ကိုအရန်ဟိုဟာဖြစ်တယ်ဘာလို့လဲဆိုတော့အရန်ဟိုဟာဖြစ်တယ်ဆိုတော့ဘယ်ဟာဖြစ်တယ်လဲစူးစားလာတာကိုပြောတာကွာစူးစားလာတာကိုပြောတာကွာစူးစားလာတာကိုပြောတာကွာဘာလို့ဆိုတော့တောင်းတောင်းဟုတ်တယ် BY တယောက်ငါလည်း BY တယောက်ပဲစကတော့ BY ပဲအဲ step တွေစကတော့ union စကတော့ဆိုတိုင်ပတ်လာဥမာမေးကြည့်လိုက်ဥမာနေရာငါလည်းတိုင်ပတ်ခဲ့ရအိုက်ဘွားကိုဂျုံမှုတယ်ဆိုတော့မင်းငါဖြတ်တန်းတယ်လို့တဘွားလုံးဖြတ်တန်းနိုင်ပါစေ all right တန်တဲ့လူတွေလည်း good luck all right thank you go falcon မခိုင်လေး comment တွေပေးပြပါဦး can yeah bosco Woo! Go tight. Me. T. The pueblo. Yeah, the pueblo. The pueblo. Balo. Yeah. Balo le so lo. So culture a ni ne di pian mwe pi lo sat twa twa ma twa twa. Di tiao chin si dai o ama. Di tiao chin si dai ye fan. Mm. Thank you. Me too. Tu du ba. သူလိုက်လိုက်ดูပဲเนาะသူဟုတ်တယ်ငါတို့အချိန်ကြိုက်ငါတို့အသက်ရွယ်ရောက်လို့ရှင်ငါတို့အဲ့လိုခုံလေးနဲ့လာကြည့်ရင်ကြည့်နေရမှာ Yes ဒီလောက်ပါပဲဘာမှမမျောလင်းပါဘူးဩကားလေးပဲကြည့်နေတာကားလေးပဲကြည့်နေတာပါဘာမှမမျောလင်းလို့ပဲဆိုတော့ကျက်ကျက်စီအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဆုတ်ခဲ့ချောကလေးကျေးဇူးတင်ပါတယ်အခုကျွန်တော်တို့ Dance of the Year Grand Final နောက်တစ်ပိုင်းမှာတော့ကျွန်တော်တို့ရဲ့special guest yet a myself performance that to ပြန်လာခဲ့ပါမယ်အကြောင်းမလို့ stay tuned tv နဲ့ဘယ်မှမသွားပါနဲ့နော် woo အဲ့ဒါအခုကြည့်ရှုနေတဲ့ဗီဒီယိုလေးကိုသဘောကျတယ်ဆိုလို့ရှိရင်ကျွန်တော်တို့ Racha Entertainment Channel ကိုလည်း support လုပ်တဲ့အနေနဲ့ subscribe လုပ်ပေးပါsubscribe လုပ်ပေးသားဆိုလို့ရှိရင်တော့အခုကြည့်နေတဲ့ဗီဒီယိုလေးကို like လုပ်ပေးပါပြီးတော့ကျွန်တော်တို့ Racha Entertainment ကတင်သမျှဗီဒီယိုတွေအားလုံးကို VIP အနေနဲ့ပထမအဦးဆုံးကြည့်ရှင်တယ်ဆိုလို့ရှိရင်တော့ဒီ notification bell လေးကိုလည်းနှိပ်ပေးပါ Okay so see you guys enjoy Woo! Yo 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 Okay welcome back to Dance of the Year Grand Finals So တော့အခုကျွန်တော်တို့ grand final အတွက် finalist 5ဘွဲ့လုံးကလည်းရှင်ပြိုင်လို့ပြီးသွားပါပြီဆိုတော့ကျွန်တော်တို့ဒီနေ့ grand final အတွက်ဖြောပြေးပေးမဲ့ special guest တယောက်ရှိပါတယ်အဲ့ဒီ special guest ကတော့ပန်းရောင်ချက်ဖြစ်ပါတယ် give it up for ပန်းရောင်ချက ထွက်သွားတဲ့ကလေးကိုပြန်ခေါ်ပြီးတော့ surprise လုပ်ရှင်မယ်ပေါ့เนาะအားကြောင့်မလို့အခုစုံပြစ်နေတာဒါကိုရီးယားကတော့အရင်ကြိုတိုက်ထားပါပေါ့เนาะဒီလေနော်ဘယ်လိုထားမလဲတော့ဒီစားတမ်းလေကြောင်းနေအမိုင်းတခုတော့လုံးဆရာရှိရယ်ဘာလုံးလဲဆိုတော့ဒိုင်းနေဒီကိုမိုင်းအားလုံးကမင်းတို့ကုန်ကားမှာတ
ချင်တာမထင်တာလောက surprise ပြောဘယ်လိုခံစားမှာမသိဘူးမတွေ့ရတော့တော့ကြာနေပြီဒီ dance of the year stage ပေါ်မှာသူတို့ ਨੇ ပြန်ကရမယ်ဒီ symbol ပြန်တက်ရမယ်ဆိုပြန်ဝဲလို့မျိုးအရင်ဝင်ပြီမနေဘူးပေါ့လုံးဝ pressure လည်းမရှိ stress လည်း stress လည်းမရှိတော့ဘူးပေါ့လုံးဝပြောရတာနှစ်ခုဆိုတော့ပူပြောဖို့ကောင်းတာပေါ့ကျေးဇူးတင်ပါတယ်နောက်ဆုံးတစ်ချိန်အနေနဲ့ခရီးရလည်းအရင်တော်ကြရပေါ့နော်တော်ကြရခါကျတော့ဟိုအဒူကားပေါ့လေ excited ဖြစ်နေပါတယ်In flames, I fight through my sweat and paint the strongest in every game. Come on now, what you doing? What you thinking? No, I ain't fooling. Cause I work on myself, trust in myself, 24/7 love myself. I'm a flower, let's go shower you with power like no other. Don't be sour, gon' devour all the goodness in this hour. I'm on a great a little bit yellow me. 用几个过去在想念你。I can be the first, I can be the one.I'm ready to fight, yeah. They are got my dusty, let me unwind. I'm ready to move on. I'm a real life, I'm a real life monster. Monsters, I'm a real life, life, life. I'm a real life, real life.အလုံးပဲပန်းအောင်ချင်ပန်းအောင်ချင်တဲ့သူဖြောပြေးသွားတာတော့ကျွန်တော်တို့ Dance of the Year ကပြိုင်ပွဲဝင်နေမှာဖြစ်ပါတယ်သူတို့လက်ခုပ်တန်လေးအားပေးလိုက်ပါဦး Oh yeah Wow I mean please အလုံးပဲ please one more time Give it up for ပန်းအောင်ချင်အရင်မိုက်ပါမခလေးမခလေးဆရာတို့ရဲ့အဲ့ဒါကိုထရိန်းတာ You did great baby Thank you Yep Okay အတဆိုလို့ရှိရင်ဘိတ်ကနေပြီးတော့မှဘယ်အောင်ချင်မင်းကလေးနည်းနည်းပြေးမယ်နော်ဟုတ်ကဲ့ဆိုပထမဆုံးအနေနဲ့ဒီပေါ့နော် Dance of the Year ဒီပြန်ဝက်အစီအစဉ်ကိုဘယ်လိုမြင်လဲဆိုတာပြောပြပြပါအောင် Dance of the Year ကအနုပညာချစ်တဲ့သူတွေအကအတွက်အရင် passion ဖြစ်တဲ့သူတွေတကယ်အရင်ကောင်းတဲ့ program တစ်ခုလို့မြင်တယ်ပြိုင်ပွဲတစ်ခုထပ်ပေါ့နော်ဟို experience တစ်ခုနောက်အနိုင်ရှုံးဆိုတဲ့ချက်ကိုဘဝရမှတ်တိုင်တစ်ခု
ကိုရဲ့အိမ်မက်ဒရက်ဆက်ပြီးတော့ချီတက်ဖို့step တစ်ခုလို့မြင်စေခြင်း ਨੇ ပြီးတော့အခုချိန်မှာဆိုတငယ်ချင်းတစ်တွေလည်းရရဲမင်တော်ဆရာဆရာမတွေနဲ့လေးလာခွင့်ရရဲ now stage ပေါ်မှာလည်း experience ရရဲပေါ့နော်ဆိုတော့ဘာဖြစ်ဖြစ်ဒီဟာကိုနိုင်သည်ဖြစ်စေရှုံးသည်ဖြစ်စေဟိုကိုယ့်ရဲ့အိမ်မက်ကိုဆက်လက်ချီတက်ဖို့ confidence အပြည့်နဲ့ဆက်ပြီးတော့လေ foundation ခိုင်အောင် foundation ဆိုရင်လေ next step ဆိုရင်လေဝင်းစာဖြည့်ပြီးတော့ဗောနော်အမြန် confidence ရှိနေဆက်ပြီးတော့အိမ်မက်ကိုချီတက်ကြပါလို့ပြောချင်ပါရှင်ဘိုက်ချင်ပါ yep ကျွန်တော်တို့ရှင်ဘယ်နောက်ဆုံးတစ်ခုဖြတ်ပြီးမယ်ဟုတ်ကဲ့အခုနောက်ဆုံးမေးတာမဟုတ်ပါဘူးဗျာဒါကတော့ဘာကြောင့်ချေရောအခုအားပေးနေတဲ့ fans your supporters အားလုံးကိုနည်းနည်းလေးစကားလေးပြောပြပါဦးအာဘယ်အောင် show မပြောပြရတနေ့ခွင်နှစ်နှစ်လောက်ရှိပြီဗောနော်တော်တော်ကြာပြီဆိုတော့အားလုံးအရင်တတိယနေပါရဲ့လို့ကျွန်မကြီးကူဆိုင်ကြပါလို့ချစ်ပေးရအတွက်လည်းကြည်စမြိုက်တင်ပါရဲ့လို့ကလေးလေးပါ Okay one more time give it up for Bayo Che Wow. ရှင်ပြိုင်မှုတွေ performance ရောအကုန်လုံးပြီးသွားပြီ။အခုကျွန်တော်တို့ People's Choice Award ကိုကြီးညာပေးရမယ့်အချိန်ကိုရောက်ရှိလာပါပြီ။ဒါပေမဲ့ကျွန်တော်မကြီးညာပေးခင်မှာကျွန်တော်တို့ Grand Final မှာကြံရှိနေတဲ့ Finalist 5ဘွဲ့ရဲ့တောက်လျှောက်ရှင်ပြိုင်လာတဲ့ Best Moments Video Clips တွေကိုပြန်လည်ကြည့်ရှုလိုက်အောင်Yeah.
ဒါတော့ finalist ငါးဘွဲ့ရဲ့ best moment video clip တွေဖြစ်ပါတယ် ready ဆိုလို့ရှိရင်ကျွန်တော်တို့ people's choice award ကိုကျင်ညာပေးပါတော့မယ်ဆိုတော့ grand final ရဲ့ finalist ငါးဘွဲ့ကိုကျွန်တော်စင်မော်ဖိတ်ခေါ်ပါတယ် yeah အခုကျွန်တော်နဲ့အတူစင်မော်မှာရှိနေတာကတော့ Dance of the Year Grand Final မှာကျန်တဲ့ finalist ငါးဘွဲ့ပဲဖြစ်ပါတယ် Congratulations ပါကျွန်တော်ဘေးနားမှာရှိနေတာကတော့ Fika Crew We have NSYNC Squad So now give it up for Team Hyper We have Team Sonic Okay, now so Soul Catcher ဖြစ်ပါတယ် Woo Okay Are we ready? Okay, so now အခုကျွန်တော် People's Choice Award ကိုကြီးညာပေးပါတော့မယ်။အခုကမြန်မာတနိုင်ငံလုံးကဝိုင်းပြီးတော့မှပေးထားတဲ့မဲတွေကိုအများဆုံးရတဲ့ People's Choice Award ကိုရရှိသွားတဲ့အဖွဲ့ကတော့ Soul Catcher ဖြစ်ပါတယ်။Soul Catcher, congratulations, my dudes. Yes. Woo! People's Choice Award go. Yashi Dore Puero. Soul Catcher, Pibare. Okay. Go for go go. Channel Soup People Dressing Mo. Pay Kobare. No, sorry about that. No, sir, I'm sorry. Yeah, thank you, good fucking. Thank you. Okay, cool. So catch your gun, baby, no, ma. No, go. I'll be like, go. For the big, get a pretty deal. Pam, you're your mother. Okay, general Pueblo, no. The January's elimination week, honey. The grand final table. Don't hello.ကျွန်တော်တို့ကောင်းနေရှိမကောင်းနေရှိပေါ့เนาะကျွန်တော်လွဲချော်ရှိခဲ့ဝီးတွေလည်းရှိရဲအဲဘယ်လိုပဲအချင်းညီမဖြစ်ဖြစ်အားပြရမရောပြီးခဲ့ပြိတ္တတယောက်စီတိုင်းပေါ့เนาะအားလုံးတကယ်ကျေးဇူးတင်ရှိပါတယ်ပြီးတော့ဒီစုကလည်းဒီပြိတ္တတွေပြည့်ရစုဆိုတော့တကယ်အာတကယ်ကျေးဇူးအများကြီးရင်တရားနေလည်းလိုက်လည်းကျေးဇူးတင်ပါတယ်အာပြီးတော့ဒီအဆအဆုံးပေါ့เนาะအဲအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုလိုဒီလိုဆုရတဲ့အတွက်တော့ကျွန်တော်ကတော့အရန်ပျော်တယ်ပေါ့ပရိသတ်တယောက်ချင်းစီတိုင်းကိုလည်းကျေးဇူးအရန်တင်တယ်ပေါ့အာမန်အောက်ဒီမှာအမြဲတမ်းဆိုးကတ်ချာဆိုးကတ်ချာဆိုးကတ်ချာဆိုနေအဓိကတော့ကျွန်တော်ခေါ်တာပေါ့ဆိုးကတ်ချာဂျပူပေါ့ဆိုးကတ်ချာဂျပူပေါ့ဆိုးကတ်ချာဂျပူတော်တော်ဆိုးတယ်ပေါ့အဲ့လိုမျိုးပေါ့အဲ့တော့လည်းကျေးဇူးတင်တယ်တယောက်ချင်းစီတိုင်းကိုလည်းအထူးကျေးဇူးတင်ပါတယ်အခုလိုအားပေးရတော့ပါOkay, congratulations, ba so catcher. Kuni aku pianu ya, babi. Aku soyo no, di ni tenai lowe, yin kong ya, kong song ching wo, yau shi la, babi. Finalist, ngabu ya, longa le, shen pianu pi doa, babi. So do...ကျွန်တော် results တွေကိုကြီးညာပေးပါတော့မယ်ကျွန်တော်အခု
top 2ကိုကြီးညာပေးမှာဖြစ်ပါတယ် top 2ဆိုတော့ကျွန်တော်ကြီးညာသွားမယ် top 2ကလည်းအမတ်အနည်းများလည်းမဟုတ်ပါဘူးနာမည်ခေါ်သွားတဲ့နေရာမှာလုံးဝ randomly ခေါ်သွားမှာဖြစ်ပါတယ် top 2မှာပါသွားတဲ့အဖွဲ့ကတော့Hyper ဖြစ်ပါတယ်ကဲ team hyper congratulations about team hyper all right so the top 2ထဲမှာ now ဆုံးပါဝင်သွားတဲ့တဖွဲ့ကတော့Congratulations. Okay. Fika, hi ba. Fika. All right, all right. Fika ro hi ka ro. Fika, Fika ro, hi ka ro. Fika ro. Ga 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 ga. So lo, aku jnaw ro ye top 2 yue che mu ko judges ba mya byo chin ba bi le. Ah, ma sa ma da lo khun lo ba. Ba na di chain yaw ma byo khan ya ro. Sa ga ma da lo khun lo bi ba. ဘလို့လို့ဒီချင်းရောပြောခိုင်းတာတော့ဟိုဟာတက်နေပြီတန်ဘောကဟာမပြောချင်တော့ဒီလည်းချင်ညာဟိုကိုဟိုဟာဦးရန်ပြောဆိုသိန်း50စီခွဲရအောင်စနေနေစနေတော့ ठी ပြောပြပါအောင်ဟိုဘီဒီတန်းဆိုတဲ့ရီးရရဲ့မှတ်တိုင်တစ်ခုကိုဒီနှစ်ဖွဲ့ကဘယ်သူ space site site နှစ်ဖွဲ့လုံးကတကယ်စူးစမ်းခဲ့တယ်တကယ်တော်ရဲ့အတွက်အကုန်လုံးလေးစားပါတယ်ဆက်လက်ပြီးတော့လည်းဒီအက industry တစ်ခုထဲမှာရက်မနေဘဲနဲ့တကယ်ကိုဘယ်လိုပြောမလဲကျွန်တော်တို့ generation တွေဘယ်လောက်ထိကောင်းလဲဆိုတဲ့အရာကိုကျွန်တော်ဒီမြန်မာတကယ်တမ်းမှာရှိရလူတွေကိုမြင်စေခြင်းသေးတယ်ကိုလက်ပါကုန် Thank you double T မခိုင်လေးနေနေပြောပြပါဟုတ် Okay ဘသူပဲဝင်တာဖြစ်ဖြစ်ကိုရှောက်ခြင်းနဲ့လမ်းကိုဆက်ရှောက်နိုင်တဲ့လူတွေဖြစ်ကြပါစေ Right ကိုတန်းစောပြောပြပါဟုတ်ငါစူပဲစူတတ်တာငါအားမပေးတတ်ဘူးချစ်တော်မခိုင်းနဲ့စူရမယ်တင်နေနော်စူပလိုက်စူပလိုက်နောက်ဆုံးအနေနဲ့စူရမှာစူလိုက်တော့ဟုတ်လဲဇောနာပြောရလေဖီကာဖီကာဆိုအမျိုးတွေဝိုင်းអော်လိုက်ရဆက်မပြောလိုက်ရအမျိုးတွေစွអော်တယ်စကားကပြတ်သွားအဲမျိုးဟုတ်လဲဆိုတကယ်လို့ဒါနောက်ဒါမင်းတို့ဒီနှစ်ဖွဲ့တစ်ဖွဲ့ဝင်တာဖြစ်မယ်ဒါပေမဲ့နောက်လူတွေအတွက်ပြောချင်တာပေါ့နော်ပြိုင်ပွဲတစ်ခုဖြစ်ပြီဒီပွဲဒီ international ဆိုရက်ကုန်ပုံးတစ်ခုနဲ့ပဲသွားနေရဲဆိုတော့ YouTube ရဲ့ on the air ပေါ်တက်တဲ့အချိန်မှာကိုယ့်ရဲ့ step တွေတည်းကအမြဲတမ်းလက်ဆက်နေဖို့လိုတယ်တင့်နေဖို့လိုတယ်ကိုယ့်ကိုယ်ယူသားပါရှင်တန်ပါကိုကျင်ကအုံတော့တတိလေးပဲရှိသေးတယ်အဲတော့အုံတော့ရင်းနေကြီးလာလို့ရှိရင်ပို့ပြီးယူသားပြီးပို့ပြီးစစ်မှန်တဲ့အရာတွေကိုလှုပ်ပါနော်ပြောဖို့ပါတယ်ဘာပြောလဲသိမှာပါအားလုံးကျေးဇူးတင်ပါတယ်ဆိုFalcon ရဲ့စကားလေးလည်းပြောပြပါအောင် Hello ပြောရမယ်ဆိုရင်တော့နှစ်ဖွဲ့လုံးကောင်းပါတယ်ဆိုတော့နိုင်ဒီဖြစ်စေရှုံးဒီဖြစ်စေပေါ့နိုင်ရင်လည်းပျော်တတ်ပါစေရှုံးရင်လည်းပျော်တတ်ပါစေနော်ပြီးတော့အကအတွက်ရှင်သန်ပေးပါမင်းတို့အကကိုရွေးချယ်လာတဲ့လမ်းဆိုလို့ရှင်အဲ့လမ်းကိုပဲတောက်လျှောက်လျှောက်ပါအကအတွက်ရှင်သန်ပေးပါမင်းတို့မှမရှင်သန်လို့ရှင်နောက် generation ကမရှိတော့Right? All the best. Thank you to all of our judges. Well, well, well.
ခုကျညာမဲ့ချုံရောက်ရှိလာပါပြီဆိုတော့မကြည့်ရတော့နော်ဝဲလင်း For the last time Judges are you ready ဘယ်မှာဝင်နေလဲ Are you ready ဘယ်မှာဝင်နေ Are you ready Are you ready Okay Dance of the Year winner ကိုကျွန်တော်ကျင်းညာပေးပါတော့မယ်ဆိုတော့The winner prize come on. of Dance of the Year 2022 goes to ဆူလေးယူလိုက်ပါအောင် Fika Crew ဟောင်းဟောင်းရမယ်လေပေါ့တော်တယ်ရောရောတကယ်ကိုထိုက်တန်ပြီးတော့ဒါကဲFika crew ကိုစူချီမြေမွတ်အတွက်မခိုင်လေးနဲ့ကိုတန်းစောဆင်မဖိတ်ခေါ်ပါတယ် Come on come on come on အားလုံး come on Woo! Yes! Yes! ဟာ My good Diego Sato No Let's go go เนี่ยเราใช้โซดีกว่าเดิมอ่ะเนี่ยเดี๋ยวมาเปลี่ยนไหนก็โคตรนี้ไหนทัดเจนโลบาYan Dong. Is it relaxed? Relax. It's okay. Okay, okay. You did great, you did great. Good job. Okay. Congratulations, Ma, you guys. Aku, winner group ka ni pi lo ma. Chi shu nei paitat ji yo. Ko ye mi da su win ni yo, ko ye tangai chin ni yo, ko ye pian mo. Ya ho ye tangai chin ni a long go. Ba mya pyo chin de le.တယ်ရလို့ငိုပါ။ဝင်လာရသွားပြီပေါ့နော်။အရင်ဆုံးကျေးဇူးတင်ချင်တာအားလုံးအမြဲတမ်းတသွေးရတသားရဖြစ်အောင်ရှိခဲ့ကြတဲ့တရားညီကို၄ယောက်ကိုအရင်ကျေးဇူးတင်ချင်ပါတယ်။ပြောကျေးဇူးတင်ရမယ့်လူတွေကတော့အများကြီးပေါ့နော်အဲ့တော့ပထမဆုံးဒီအစီအစဉ်ကိုဖြစ်မြောက်အောင်လုပ်ပေးရဲ့ရထနာထိန်မန်က CEO ကိုရထကိုလည်းကျေးဇူးအများကြီးတင်ပါတယ်ပြောဒီကဒိုင်းတယောက်ချင်းစီရောအားပေးရဲ့ပရိသတ်တွေရောပြိုင်ပွဲဝင်တွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ပြောကျွန်တော်တို့အမြဲတမ်းအပတ်တိုင်းအလှဆုံးဖြစ်အောင်ပြင်ဆင်ပေးတဲ့ Hello Make It Head and Knees Bar ကတီချွန်နဲ့တီခိုင်နဲ့အဖွဲ့သားများအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ပြော
ကျွန်တော်တို့အပတ်တိုင်းကျွန်တော်တို့ထွင်တဲ့ choreo တွေနဲ့ performance တွေနဲ့အလိုက်ဖက်ဆုံးဖြစ်အောင်ပြင်ဆင်ပေးရဲ့ style လေးပို့တူးနဲ့ team တစ်ခုလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်ပြီးတော့ကျွန်တော်တို့ပြီးတော့ကျွန်တော်တို့အများကြီးချစ်ပေးကြတဲ့ပရိသတ်တယောက်ချင်းစီရောလူတူတယောက်ချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်ကျေးဇူးတင်ထိုက်သူအားလုံးလည်းကျေးဇူးတင်ပါတယ်ပြီးတော့ကျွန်တော်ကတိပေးခဲ့သူတော့ brother Alex ပေါ့နော် Alex အစားနှစ်ယောက်စာစူးစမ်းပြီးတော့ final ရအောင်လို့ရအောင်လုပ်မယ်လို့ပေးခဲ့တဲ့ခရီးကိုကျွန်တော်တီးခဲ့ပါတယ်နည်းနည်းတော့စကားလေးရှင်းမယ်ပေါ့နော်ဒီတစ်ခုတော့ငါ final မှာဝင်လာရခင်ပြောကိုပြောမယ်လို့ရည်ရွယ်ထားတဲ့စကားလေးတစ်ခုမှအဲ့ဒါပါလဲဆိုတော့ကျွန်တော်ဒီအကားကိုစားလေးလာကြတဲ့ကျွန်တော် freestyle သမားတွေကိုmiss understanding ဖြစ်ခဲ့ရမျိုးရှိရယ်ချိန်ခဲ့ရမျိုးရှိရယ်ကြောက်ခဲ့ရမျိုးရှိရယ်သူတို့အနေနဲ့ငါတို့ကို choreo သမား cover သမားဆိုပြီးတော့အကသမားလို့ရောမြင်မလားပေါ့နော်အဲ့လိုမျိုးအရန်ကြောက်ခဲ့ရရှိရယ်အဲဒါပေမဲ့ဒီ dance of the year ကိုရောက်လာတဲ့ချိန်မှာတခြားစီဖြစ်နေရပေါ့နော်အမှန်တမ်းပြောရဒီထက်မှပါ freestyle သမားဖြစ်တဲ့ blog တို့ alex တို့ bosco တို့ sutin တို့ပြီးရင် kohain လေးတို့ tyler တို့kotheri တို့ rico တို့ပြီးရင် drapit တို့အများကြီးရှိပေါ့နော်သူတို့ကျွန်တော်တင်ထားတဲ့လုံကကွဲသွားတယ်ကျွန်တော်တို့အများကြီးလက်တွဲကူတယ်အဲ့အတွက်လည်းညီကိုတွေအားလုံးကိုအများကြီးကျေးဇူးတင်တယ်ပြီးတော့အခုလိုမျိုးပဲပေါ့နော်ဒီရဲ့ freestyle သမားကြီးပဲဖြစ်ဘသူတွေပဲဖြစ်ဖြစ်အားလုံးတဦးတယောက်ချင်းစီကိုအကသမားတွေပဲလို့မြင်ပြီးဖို့အားလုံးတောင်းဆိုချင်ပါတယ်ပြီးတော့ now generation နဲ့ generation တွေတိုင်းကိုလည်းဒီ message လေးကိုပေးသွားပေးပါပေါ့နော်ပြီးရင်အားလုံးတူတူညီနေတဲ့ဒီအကာလောကယူအကောင်းမွန်ဆုံးဖြစ်အောင်ဖန်တီးချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဆာမစီထားလိုက်ရအောင်ယုံဆောင်မွေးပေးခဲ့အမေနဲ့ပပအောင်ကျေးဇူးများကြီးတင်ပါတယ်ပြီးတော့ဖီကာဂရုပေါ့နော်ဒီလိုမျိုးစပြီးဖွဲ့ကနေကြရနေပြီးအခုချိန်ထိကောင်းသည်ဆိုသည်ဘာမှမညီးမညူပဲနဲ့អော်လဲခံငောက်လဲခံတာမျိုးကြီးလဲကျေးဇူးအများကြီးတင်ပါတယ်เนาะအရင်ချစ်တယ်ဒီဖွဲ့ကိုလည်းတကယ်ချစ်ပါတယ်ပြီးတော့ကျွန်တော်တို့စစရရထောက်ပံ့ပေးခဲ့တဲ့ Retail Entertainment ကိုလည်းကျေးဇူးအများကြီးတင်ပါတယ်ပြီးတော့ဒီဖွဲ့ကိုဒီဖွဲ့မှာပေါ့เนาะကျွန်တော်တို့ကိုအလားဆုံးဖန်တီးပေးတဲ့ Hello Makeup Hair Nail Spa တီရှိုတီခံရောလည်းကျေးဇူးအများကြီးတင်ပါတယ်ပြီးတော့ကျွန်တော်တို့ကိုလှလှပါလေးစီရင်ပေးတဲ့ပရင်ရောင်ကိုဘူတုနဲ့အဖွဲ့ကိုလည်းကျေးဇူးအများကြီးတင်ပါတယ်ပြီးတော့တောက်လျှောက်speaker of sati လာကြတဲ့တောက်လျှောက်တခဲနဲ့အားပေးလာကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်အမျိုးတွေလည်းပါပါเนาะအမျိုးတွေကိုလည်းကျေးဇူးတင်ပါတယ်ပြီးတော့ကျွန်တော်တို့ကိုအမြဲတမ်းအမှန်တိုင်းပုံမှန်လင်းလင်းjust comment တွေပေးခဲ့တဲ့ just တွေတအုပ်တယောက်ချင်းစီတိုင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်ဆရာမတို့ရဲ့ဆုံးမစကားရဲ့အကြောင်းလေအခုလိုအကောင်းဆုံးပြင်ဆင်နိုင်ခဲ့ရေပေါ့နော်အဲကျေးဇူးအများကြီးတင်ပါတယ်အဲကျေးဇူးတင်ရမယ့်လူရဲ့များတော့မှတ်မိတော့အဲ့တော့အကုန်လုံးကျေးဇူးတင်ထားတဲ့လူအားလုံးအော် straight A ကိုလေကျေးဇူးအများကြီးတင်ပါတယ်အဲ straight A drop ကိုစူးစမ်းပေးထားရယ်နော်ပြီးတော့အဲ dance day ရမှာခင်မင်ခွင့်ရခဲ့တဲ့လူအားလုံးအဲထွက်ခွာသွားတဲ့လူအားလုံး dress ဆိုတဲ့စိတ်ကိုတကယ်နှစ်ပြီးတော့စူးစမ်းခဲ့တဲ့အတွက်လေတကယ်ကိုကိုယ့်ကိုလည်းချီးကျူးပါတယ်ဟုတ်အဲ့တော့အဆုံးသက်နေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ကျေးဇူးတင်တဲ့သူအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ပပလည်းကောင်းကင်ဘုံကနေကြည်ပြီးပြောနေမယ်လို့ထင်ပါတယ်ပြောရပထမဆုံးအနေနဲ့ကျွန်တော်မိဘအကြောင်းမိသားစုကိုကျေးဇူးအများကြီးတင်ပါတယ်ဟုတ်ကျွန်တော်ရဲ့အတော်ကျွန်တော်မွေးသားမိပေါ့ကျွန်တော်အစားအစာရရအကုန်လုံးဟုတ်ပြီโอเคအားလုံးကျေးဇူးအများကြီးတင်ပါတယ်ပြီးတော့โอเคကျွန်တော်တို့ဒီအစင်ထိကောတင်လာတဲ့ jazz တူတယောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ် and then
Yeah. Okay. ကျွန်တော်ဖီကာညီကိုထရအောင်လုံးလေးကျေးဇူးများအတင်ပါတယ်ဟုတ်ပြီကျွန်တော်တို့ကောင်းမွန်မွန်ပြင်ဆင်ပေးရဲ့ဒီချိုနဲ့ဒီခိုင်ဟယ်လိုဟာဒီချိုဒီခိုင်ကိုလည်းကျေးဇူးများအတင်ပါတယ် အလုံးကိုစားအောင်ဆန်တော့ဖြည့်စီပေးခဲ့တယ်ဟိုတယ်ဆိုပြီးတော့ကောင်းနေမထည့်ပဲနဲ့အလုံးကိုစားအောင်ရအောင်ကျိုးစားခဲ့တယ်ဆိုအဖေကလို့အပင်းရဲ့ဒီကောင်အောင်ပရိသတ်ရအောင်လဲကျေးဇူးများအတင်ပါတယ်ကျေးဇူးထိုင်စင်းတဲ့သူတွေအလုံးလဲကျေးဇူးများအတင်ပါတယ် ပထမဦးစွာကျွန်တော်ရဲ့အဖေရဲ့အမေရဲ့အကိုရဲ့အမရဲ့ကိုကျေးဇူးတင်ရှင်ပါတယ်ပြီးတော့ကျွန်တော်ဖြားနာစားစားရကိုကြီးတယောက်လိုကျေးဇူးပေးရဲ့ကိုစီကိုလည်းကျေးဇူးတင်ပါတယ်ပြီးရင်ကျွန်တော်အမြဲတမ်းမနှက်တိုင်း မထမချင်လာလာနိုးပေးရဲ့ကိုကီလိုလည်းကျေးဇူးတင်ပါတယ်ပြီးရင်ကျွန်တော်ခိုရီယိုတူကထွင်ချင်တာတမျိုးကျွန်တော်ထွင်ချင်တာတမျိုးအဲ့ဒါကိုအမြဲတမ်းကျွန်တော်ငယ်ဆုံးမှာအမြဲတမ်းဦးစားပေးရဲ့ကိုတယ်ဒီကိုလည်းကျေးဇူးတင်ပါတယ်ပြီးရင်ကျွန်တော်နဲ့အသက်တူရွယ်တူရှိရတဲ့တငယ်ချင်းတယောက်အနေနဲ့ဘေးမှာနေခဲ့ပေးရတော့လည်းကျေးဇူးတင်ပါတယ်ပြီးတော့ကျွန်တော်ပင်ပန်းတဲ့ခါတိုင်းဝန်း
ยาได้ยาเช่นนี้อยู่เลยจนเราคู่ใจดีจนเราเอากางตรงจนเรากางตรงโลเคอาบลูบิบามเลยไม่รู้จะรู้ในเรียวลงเลยยันเช็บไปเจ้าตัวเดียวมาเลยยาจนเราดันตัวเดียวไปมาวันอาลงเลยจนเรายันเช็บไปอาลงจีจูเดียวมาเลยจนเราคู่ลูอาบีเอ็ดว่าจีเข้าตัวจนเราอันนี้ดีมาพี่ไม่รู้เทมาเลย ကျွန်တော်ကျေးဇူးတင်စကားတော့အရင်ပြောတတ်ဘူးဒါပေမဲ့ကျေးဇူးတင်ထိုက်သူတွေအားလုံးကျေးဇူးများတင်တယ်ကျွန်တော်ဒီတိပို့ပြီးတော့လုံနိုင်တာကကျွန်တော်ပို့ပြီးကြိုးစားပေးရမယ်သူတွေရှိတယ်ဟုတ်တည်လားအဲ့တော့ကိုကိုတောင်းဝင်ကြည့်ရလို့ထင်တယ်ကိုလုတ်ပေးရမယ်သူတွေ ပြောတနေ့စီမှာရောက်နေတဲ့အဖေနဲ့မိလေခုံးမိမယ်လို့ထင်ပါတယ်။ကဲဒါတော့ Dance of the Year 2022 အ winner Fika Ku ဖြစ်ပါတယ်။Congratulations Fika Crew ပြီးတော့မှကျွန်တော်တို့ရဲ့ judges တွေရောပြိုင်ပွဲဝင်တွေအားလုံးကိုအလားပါဆုံးဖြစ်အောင် Nature Begate, hello, makeup, hairstyle, and nail spa. D-Kind, D-Choro, let's do this. We're going to do the judges. We're going to do the last one. We're going to do the last one. We're going to do the last one. We're going to do the judges. We're going to do the last one. My side of the Yaku Begate, Love Space Photo Studio. Let's do the two. We're going to do the Rattaya, but the entertainment, but the Uzo, but the season, but the dance of the year. ยงยงจีจีเนี่ยปะตากวนไปเกเรเชนโอเกโกเลอทุเวเจซุติมาเลยเปียอะเลเมเนชั่นวีตองกะปาวันกุนญีไปเกเรโคเรียกราฟเฟอร์ดิอาลองกูเลเจซุอะหมายติมาเลยพี่รอเปลี่ยนม้วนอสะกะเนี่ยพี่รอมาอะคูเฉิงที่โจซาရှင်เปลี่ยนไงเนี่ยเปลี่ยนม้วนเนี่ยอาลองกูอาลองกูเจซุอะหมายติมาเลยพี่รอเดนซ์ of the year อะซีซั่นจีปีเมี่ยวออมเมนตวาเดอะที่กุนญีไปเกเรเจซุตินตินไถ่เดตูอาลองกูเจซุอะหมายติมาเลยโลเปียวยินเนี่ย
This is 2 hours. I will see you again very, very soon. Unlock your splendid dreams with us because this is Dance of the Year! This is Dance of the Year! Dance of the Year.